ไปพูดรู้เลยเปียพูดรู้เลยเปียแล้วนายดูเลยเอานายไอ้ห่าถ่ามั้ยชินายได้ไปต่ามั้ยฮะชิชูอุซาเลยเอากูเท่อ๋ออุซูวี你等我啊！谢谢谢谢。啊，你怎么个衰逼？现在如果再干嘛有的？没弄个爸妈的，哎，现在弟弟家嘛，没法啥，就来木不啦？谁来跟他留啥嘛瓜？啥？ตักกุ่นแท้ไปเลยเดี๋ยวกว่าหายเตียวตีดอตะมีเนี่ยไม่ใช่เตียวตีดอต้าอูแท้ๆไปเลยไม่กล้าเป็นบลูตัวยาติสาฮะที่ก็ตะมีอ่ะชอลีที่ก้องจังสู้ก้องก้องเน่ก้องเน่ก้องเอ๊ะก้องเน่ก้องเน่ส่วนที่ก้องมานี่ก็เอาขึ้นไล่ไปมั้ยเนาะเสี่ยบาเลยเมียโหเอาชอบแท้ในกิจสารอ่าที่ก้องตะหม่องวะแกเปียซะကျွန်တော်အချောလာပြီးပေါ်တဲ့ခေတ်မှာဒါကိုမင်းကလုကမှာလားပေါ်တာဒီမှာငါသားအပေါ်မှာရှိတယ်နော်သူနဲ့ပေးစားမဲ့ကောင်မလေးလို့အဲ့ဒါတော့ပြတ်ဆရာကြီးဟုတ်လားနေလေဩယ阿咪อยู่ไหนฮู้咩咩อยู่ไหนจ้ะอ๋อ咩咩อยู่ไหนจ้ะยอกโหมะลิโหอะโกอะโกเลิกไปตาดิจนเราอยู่ไม่อยากดิเนี่ยงาไม่อยู่ฮู้咩咩อยู่ไหนจ้ะไอ้ปုံนี้โหฮะไม่อยากอูหรออะโกเลิกอยู่ว่ามั้ยล่ะเปล่าน่ะเนาะงาไม่อยู่ฮู้တော့ပြောနေดิ咩โห咩อยู่ไหนจ้ะบ่เพี้ยเนี่ยแหละญีเลยอ๋อโกเลยอ่ะบ่เพี้ยอ่ะแหละดีเบ้งมาเลยอะเพี้ยอ่ะจนโปเป้ซ้านี่แหละขวะเว้ยมีบ่าก้องเสียเย็นรอซีซั่นโอ้อะโกยาดีไอ้ผัดจีโดจนอติมคันไม่อยากสิแหละเปียအကူမင်းအတင်မခံနိုင်လဲမင်းအဖေကဇွတ်တင်ပါပဲအကူဒီတခါတော့မရတော့ဘူးမရရင်ဘာလုပ်ဘာလုပ်ရမှန်းလဲမသိပါဘူးဗျာဒီလေကိုတခုအကြံပေးမှာဘာလုပ်ရမလဲဒီတခါတော့မင်းအဖေရဲ့သဘောထားကိုပြက်ပြက်သားသားသာစန့်ကျင်လိုက်ပါဟုတ်တယ်ဒီတခါအဖေကိုပြက်ပြက်သားသားကိုစန့်ကျင်လိုက်ဘာမင်းငါစကားကိုဆန့်ကျင်တဲ့သဘောလားဟဲ့ငါကမင်းဘဝရှည်ရေးကောင်းအောင်လို့စီစဉ်တာဟင်ကောင်းမလို့ဘယ်လိုမျိုးမျိုးကောင်းမလို့ဘယ်လိုချမ်းသာတယ်ငါတို့ချမ်းသာတဲ့အတိုင်းကိုချမ်းသာတယ်အဲ့တော့မင်းဒီကောင်းမလေးကြီးအခုငါတို့တစ်ချက်ဘူးချမ်းသာနှစ်ချက်ဘူးမင်းချမ်းသာအဖေရဲ့တာရောင်ရဲနိုင်ပါလေနှစ်ချက်ဘူးလည်းမချမ်းသာပါရစေနဲ့တာအဲ့မင်းမကိုလည်းမယူချင်ဘူးဖေဟာမင်းမလို့ညင်းရဲ့မင်းတပ်ပုံကိုတည်ချာကြည့်ရလေဟင်ဘယ်လိုချစ်ချာအောင်လဲကောင်းမလေးငါတော့ပြန်ပြီးငယ်ပလိုက်ရှင်ဖေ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 အသက်ရွယ်ဖေဖေတော့မျက်လုံးထဲမှာလှချင်လှနေမှာပေါ့ตาတော့အဲ့မိမကိုခံစားလို့မရဘူးဘာပုံမဲတော့မသိဘူးနေသူလေမင်းอ่ะ
ငါကလက်နဲ့ရေးတာကိုချင်းနဲ့ဖြတ်ချင်တဲ့သဘောလားအေးငါကလည်းဖြတ်လို့မရအောင်တင်ပေါ်စင်းနဲ့ကိုရေးလိုက်မယ်ဟိုမဖြတ်မနေစီးတယ်မယ်အဲ့ဒါမှတ်တာအဲ့ဒါငါမှတ်တာမယ် ဟေးဟိုကြီးကတစ်ချက်လို့အမိန်ထုတ်လိုက်ပြီပေါ့ဟုတ်လားဟုတ်တယ်ကွာအဖေကတခုခုကသူ့စိတ်ထဲမှာဆုံးဖြတ်ပြီးပြီဆိုရင်ဇွတ်လို့တတ်တာအကိုတို့လည်းကြည့်ကြည့်ပြောကြပါဦးဗျာညီလေးကိုကတူရင်းဆိုရင်မင်းလိုပဲသူ့အကြောက်နေရတာမလားအကိုကလည်းဗျာဒါဆိုရင်အဖေလှုပ်ချင်တဲ့ဇွတ်လို့နေတဲ့ဒီမင်္ဂလာဝတ်ကိစ္စကိုကျွန်တော်ခေါင်းငုံငင်ခံနေရမှာလားကွာ နီလန်တခုတော့ရှိတယ်။ဘာနီလန်လဲကွာ။သူလှုပ်ချင်တိုင်းဇွတ်လုံနေတဲ့မင်္ဂလာပွဲကိုလက်မခံဘူးဆိုရင်မင်းဒီမန်းလေးမှာမနေနဲ့။စန့်ကျင်မယ်ဆိုရင်လဲကွာပြက်ပြက်သားသားစန့်ကျင်မလိုက်မင်းဒိုးတော့။ကျွန်တော်ဘယ်လိုဒိုးရမှာလဲကွာ။ရန်ကုန်ကွာ။ရန်ကုန်မှာ นี่เลยอ้ายนี่เลยกางงามหมดอ๋อเข้าใจกางงามไม่รู้เบ็ดต้อมมาเลยกว่าเบ็ดต้อมมาแล้วไม่ติดเลยเก้าหน้าบ่กว่าไอ้หล่าบ่รู้ดิตะคู่ก็เปียวเลยไม่เบ็ดต้อมเลยสุดาบ่ฮู้โหใส่เอ้เลยไอ้เนี่ยนาเอ้ป้าอีชิแม่เตียอยู่ดิอ๋ออ้าวไม่พอเต็มมาเตียมาโหเก้าหน้าเก้าหน้าสีโดดมาเด้สีโดดอ้าวเก้าหน้าเก้าหน้าเอ้ยขลัสอ่ะกูก้าสีเต็มเลยมั้ยฮะชิชิสิเต็มมาเลยกว่าเก้าหน้าเอ้ยโหสีเปลี่ยนเลยด
ောင်မိထားတယ်။ကျုပ်စီတော့9000တောင်းထားတယ်။2000ရမယ်။ဟုတ်ပြီနော်။ဒီလေးရပြီကွာ။ရပြီလား။9000လေ။ဟာမများလိုက်မမဲမမဲမများဘူးဘာဖြစ်လို့သူများဆိုရင်1000လောက်ယူလာမြို့ပြို့မြို့တဲ့ကိုတတ်ပြီးပို့မယ်ဟုတ်ပြီတော့မစီလို့တော့ရအောင်ပို့ပေးပါအပတ်သက်တော့ပါဟုတ်ကဲ့အဆင်ပြေတယ်နော်အဆင်ပြေတယ်โอเคကြည့်စမယ်နော်နေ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 ပတ်စံပတ်စံပတ်စံကားလေးတော့မပေးပါဘောဗျာမဟုတ်ဘူးလေမမဲကိုကားသမောက်ကိုကြိုးပြီးတော့ပတ်စံပေးထားတော့ချီပြီးသားတူပြီးသားဖြစ်သွားအောင်လေမင်းမတော်တော့ကားကိုလမ်းမရပြီးတော့မင်းဆင်းဆိုရင်မင်းအာဒုက္ခရောက်သွားမယ်စိတ်ချရအောင်အေးဟုတ်တယ်ရနေနေနေပြီးမယ်အားလုံးနော်ကားကားကားยับมาละเฮ้ยเฮ้ยเฮ้ยไปนี่เลยละละละโบโบละกูไว้เต็มไปเลยเลยกว่าอ่ะยับยับยับมาเลยโบกูกูจีนะกูจีนะเจ้าตัวเดียวนะตะกาวตะกาวเอ๊ะหอบีตะกาวเฮ้ยชิมได้ละกระเอ๊ะหอบีตายได้ละโอเคโอเคโอเคเดี๋ยวงาละงาละเนาะดีเว้ยละกันเนาะเดี๋ยวๆๆเดี๋ยวๆเดี๋ยวๆนี่เดี๋ยวๆကျေးဇူးပဲကြီးလေညီလေးကိုရန်ကုန်မြို့ကြီးရတယ်တိုက်လဲဆိုတာကြိုဆိုပါတယ်ကွာအော်ဟိုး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 ဟို
我要管他们都来家里呢。哎，爸爸，哎，哦，你来上上。哎，这在哪的苦主来着？还比俺傻逼嘛闲呢？不搞了不搞啊！哎，啥啥啥有啥？啊，过来，杨工来了。嗯嗯，杨工他们在这边，咱们跟他们磨呀，赶紧的。娘来的，娃娃来了，没有娘差来着呢。今天娃娃没差，没差的。我是干嘛照顾的呢？你的？员工哪里呀？啥都都抓都都得了，啥都留下来。哈哈哈哈哈！来来来，你来。这没啥的哟，我阿哪都没表了，弟呀弟呀，他比较他多些哪的，哎哪点去？啊过来表，没表了多的，给面面多吧表，用点一个面的，你那用完都过，哎哪点没交？给多吧，你给多吧了，面面多一面面都变了，给哪？哪个面？哪里？面多。我都看家嘛嘞，没地方去呗。这地方你往左边，这我把那个菜里头看见漂亮的呀。你，你看这边怎么走？哎，我累的嘛嘞，这边出来多嘞，走地里头。人家哎，别的嘛嘞，我是看完了心嘛。不不不，哎，你咋弄？俺妈心变了没？我不打地主，直接给地方不放心嘞。后面表，他们来不差不了左边。哦，没有嘞，我俺和那机器嘞，我俺就是我们家本命的了。没有地方你有没？地方不变。不怕地方嘞。这么地给你们买的呗？哎呦，干嘛不买的呀？买的，肯定要买的。啊，买一壶，买一壶，啊，买一杯，买一壶，差了你变你比哦，我差了，哎呦，差了我，啊，牛逼，牛逼，你妈管了我，我爱搞弄那些家伙，爱搞的，你那么多变你不变，你把牛叉收到他嘞。
做做他妈老老那个家伙，南山在转的嘛。哎呀，俺妈还叫我没行，俺妈做他妈的。哦，老没行了不了，老那家伙一出来，老光下面，可没来开。没来吧？俺老老是那没的，没没到下不？可没来不了，不来不了表。没来不？好你妈的，我叫我那大哥，大哥，我操，那哥嘞，可没带人入家。ไม่ก็ไม่ก็อย่าเล่าไปแล้วล่ะโอ้เอาเลยไล่แกไล่แกทำอะไรไปแล้วเปล่าไม่บอกเลยไล่เลยพี่จ๋อฮึทำสิจ้าอะไรอ่ะเฮ้ยพวกเจ้าเบียงกันนั่นตัวละเป็นอะไรวะเยสกันเยสกันโอ้พ่อว่าลุงพูดกันเลยด่ากูเลยเอ็มว่าเส้นตัวนี้กิจการเนี่ยเยสกันมาลุยเอาดังแค่ไหนตอนนี้หรอฮ่าอาจจะดีเลยพูดยังดูกันนั่นลุยยังใส่สูรอะไร สามตาใช่สิอาพ่อเอี่ยตัวดีตัวสวยมีกว่าอาพ่อเอี่ยตัวดีตัวตาเนื้อตัวเรียมีสีรอยอาพ่อเอี่ยมือเดียวสักคำงาเดียวเว้ยกูเลี้ยงเอ็มว่าเส้นเส้นตัวนั้นสีนี่ดีเลยสีดำไม่สีอ่อนลุลุยาวเลยว่าลุลุยลีว่าไอ้ก็ไม่เอางาตัวเป็นลมแล้วงาเอากระลังกระซานลมแล้วไปเดียวอาอาสีอะไรอะไรเนี่ยงาเอากระลังกระซานลมเลยว่า อ๋อโมลิสันดาโอ้นักเรียนอาชีพเป็นหรือยังไม่รู้อืมเกล้าอ๋อลูกสาวแต่แกลูกจีนไม่ใช่สิอ๋อลูกมาอยู่ในบุษงอ๋อลูกมาไม่ใช่หรอวะอู้เขาเด็กเขาบ้าเลยเขาบ้าเลยอ๋อก็เลยไม่ใช่เด็กเช่าลูกเขาเด็กเบี้ยวเบี้ยวอะไรอ๋อลูกคุณเนี่ยกงสีตัวลูกอาจารย์บุษชิมยานุเขาเด็กเอ๊ะอ๋อก็เลยไม่ใช่เด็กเช่าลูกเด็กอ๋อไม่ใช่ก็เลยไม่ใช่เด็กเช่าลูกเด็กอ๋อมาเจ๊ มาดูเราได้ลูกอ่ะสบายดูเราได้แบบนี้อ่ะกูเป็นเราเก่งเลยเห็นไหมเราเป็นแม่เราชี้ไอ้ยิ่งกูน่าไปกูชี้ไรแม่ไม่ใช่เราเองเลยอ่ะเอาเดี๋ยวมาละเฮ้ยมาตะคุ่นเราชี้เลยจ้ะไอ้กูเราได้ลูกผมมาที่สาชิชิโจโจซาซาไอ้กูก็ยุ่งแต่ใจเราผมเลยยิ่งชี้เลยเขาเด็ดแล้วแม่ว่าแม่มันเนี่ยงาตัวดูเลยได้กับมาดูดีกว่า
ပါတော့ပါဦးလေပါတော့ပါဦးလေမင်းဟောကောင်းရလားမင်းဟောကောင်းရလားသူသာဟုတ်လားမင်းဟောလို့ငဲတယ်ဟဲ့သူသာလို့ငဲတာဘောပါတော့သူလည်းပြန်ရတော့ကြရလားပြောတယ်ခဲ့ရရရရရရောတော့ဖြစ်အလောက်ကူသမီးကုန်ရှိသွားဟဲ့တော့အတန်ကိုချစ်မြတ်တော့လေလောက်ဟောကောင်မလေးကိုမြင်တယ်မျောမျောပြီးတော့အလုံးစုကဆင်မတည်ဘူးပြောက်ကုန်ပြီကျောင်းမျောတာထားပါဦးခင်ဗျားဘာနာကလည်းလိုက်မျောနေရတယ်ဟာနာမင်းကလည်းနီးစပ်နေတာဟုတ်ကငါလည်းရောရောင်ကြီးပါသွားတာဗောဘာဖြစ်ချစ်တယ်ဗျာအရန်ချစ်တယ်ဟဲ့ကောင်မင်းကရောရောင်ကြီးရောဟောခင်ဗျားကပြောတာမဟုတ်ဘူးကောင်မလေးကိုပြောနေရအေးသူကတပြေးအဲ့ဒါဆိုလည်းမင်းကခေါင်းစီတက်ပြောပါဘောကွာဒီစမဒီစမဘာလည်းလိုက်လုံနေရလဲဗျာခင်ဗျားကလည်းမလောက်ပါဘူးငါကလက်ပိုက်တာလေနေဖို့နေဖို့မင်းကဒီကောင်မလေးနဲ့တွေ့တော့မှဘာရောကထားကျောရှိတယ်ကျွန်တော်ရဲ့ဘဝမှာကြီးစားတစ်ခါမှမထားဘူးရင်းနဲ့မခုံဘူးဗျာဒီကောင်မလေးနဲ့ကြာမှာပဲဗျာနှလုံးသွေးကိုရက်ကောခါလိုက်ပြီဩဘာလဲလျှောက်ပြောနေရလဲဗျာဒီကောင်မလေးနဲ့ကြာမှာရင်းတွေပိုခုံလာတယ်လို့ပြောတာအေးအဲ့ဒီခုံနေတဲ့ရင်းတွေကိုရက်သွားအောင်ညနဲ့မှအောင်ခေါ်ညနဲ့ပြစ်ခိုင်းလိုက်ဟာအေးကျောလေအဲ့လိုပြောခိုင်းမလို့အဲ့လိုပြောခိုင်းမလို့အာလာခင်ဗျားဒီရံကုန်မှာအလဲပဲဗျာဟုတ်တယ်ငါအလဲကောင်းတဲ့လေလွတ်လိုက်ကြောက်တယ်ဩဘာလဲလျှောက်ပြောနေခင်ဗျားကလူလေလို့ပြောနေတာခင်ဗျားကလူလေဆိုတော့ပတ်တဲ့အကြောင်းကိုပြောပါမယ်။သိတာဗော။သိပြီးတော့သိတာဗော။ဟုတ်ကဲ့လုံးသားပါဘူးလုံးသားပါဘူး။ဒီကောင်မလေးရဲ့အကြောင်းကိုမသိရင်ငါရန်ကုန်မှာလူလည်းပဲဖြစ်တော့မလဲ။ဟုတ်ပါဘူး။ဟုတ်ကဲ့။ကောင်မလေးရဲ့နာမည်ကကလျာဝင်။ဟာသတ်လိုက်တာညာနာမည်ကြီးကဒီပါကိုနေရကိုနေသားမှာဘာယောဂါတက်ပြီးကြောက်ရွံ့နေတာ။ဘာသာကဘာသာလဲ။ရွှေသစ္စာကုမ္ပဏီပိုင်ရှင်ဦးသစ္စာရဲ့တူဒီတော်သမီးမိုက်တော့မမိုက်နဲ့မမိုက်နဲ့မင်းနဲ့အစင်ကမိုးနဲ့မြေလို့ကွာတယ်မစင်းစားနဲ့သူနဲ့ကအစင်နဲ့တူလာကြတယ်ရပဲဟာငါမတူလို့ကမစင်းစားတာလေအဘာဖြစ်ပြကွာဟိုကောင်မလေးကကျွန်တော်အရန်ချစ်တယ်ဟိုသူနဲ့နေဆက်အောင်ကျုပ်အချက်လေးပြပါဟာအချက်ညာလေးမင်းကငါလိုကောင်စီအချက်တောင်းတယ်ငါလိုကောင်စီအချက်ဆိုပြီးခွင်ရိုက်တဲ့အချက်ပဲရမှာဟာခွင်ပဲဖြစ်ဖြစ်ခွင်ပဲဖြစ်ဖြစ်ဗျာဟိုကောင်မလေးနဲ့နေဆက်ဖို့တော့အချက်မပေးကျွန်တော်လုံးမယ်ကျွန်တော်လုံးမယ်တေးကြလားဟုတ်တေးကြလားပေါ့အဲ့ဆိုရင်ငါပြောတဲ့အတိုင်းလုပ်ခင်ဗျာနေခုံနေတယ်နေခုံနေကောင်းမလေးအလာကိုမုတ်တင်ရတဲ့ထိုင်ဆောင်ဟုတ်လားဟုတ်တယ်ဟိုခင်ဗျာခင်ဗျာကိုပြန်လုပ်ဟောမင်းတို့မှာပြောပြီးသားလေကွာမင်းပြန်မေးပြန်မေးကောင်းမလေးကိုငါကပြန်မေးဆွမ်းမယ်မင်းကလိုက်ကဲအဲ့တော့သူကကယ်တီရှင်ဖြစ်ပြီးတော့မင်းကိုသဘောကျမယ်ဟဲ့လားပဲအေးဟုတ်တယ်လေအဲ့ဒါကောင်းမလေးတယောက်လေးလေဒါပြောထားတော့အဖေကြီးပါပါလေလေဘယ်လိုလုပ်မလဲအဖေကြီးပါပါလေအဖေပါတယ်ဟမ်မထူးအဖေပါမကွာငါနှစ်ယောက်လုံးပြန်မေးဆွမ်းမယ်မင်းကနှစ်ယောက်လုံးကိုကယ်တော့နှစ်ထပ်ကွမ်းကယ်တီရှင်ဟာဟာဖုန်းမိုက်ပါလေဖုန်းမိုက်ပါလေအဲ့ဘယ်လိုလုပ်ရမလဲဟာမကောင်မလေးမဟုတ်လေပြန်ပြီးဆုံးဖို့တယ်သူမင်းကဘယ်လိုလုပ်မလဲဒီမှာငါပြမယ်မင်းကဒီတူတူခဏခဏမေးတယ်ကောဟိုက်ပါလက်ကိုက်ပါဒီမှာကကလိုရိုဖောင်းဒါမေးစင်မေးစင်ဟာဒီလိုဆွတ်လိုက်ပါဗောညာညာလေးဆွတ်လိုက်မယ်ဆွပြီးတော့ကောင်မလေးအလာကိုဒီထိုင်ပြီးတော့ဆောက်ဟုတ်ပြီကောင်မလေးလာပြီဆိုတော့လေလာပြီဆိုတော့လေအသာလေးငါသွားပြီးတော့ငယ်ပြည့်လေဖမ်းတော့တိုက်လိုက်ဖမ်းလို့ရှိသူအော်မှာဗောဘယ်လိုကျမတို့မရှိကျမတို့မရှိငါကတော့ရှိတယ်ကျမဟုတ်ပါဘူးအဲ့ဒီလိုလိုဖုန်းနဲ့အဲ့လိုသွားပြီးအော်မှာဗောအော်လည်းရုံပဲလားအဲ့ဒါသမီးပါဟုတ်လားဟမ်မိဟင်ကိုကျော်မလားကိုကျော်မလားဟာကိုကျော်မလားဟာဟာတကယ်မေးပါဦးအကေတောင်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 းYeah!
ถุยถุลุช่ามินิดอตะมีเลียกาวอมอมยังมองไปฮ่าก้าวมาเลยก้าวมาเลยมันก้าวมาอูเรดดี้ตะเปียก้าวมาตาก้าวมาตัดเลยไดรเวอร์มาลงอ๋อตะมีก้าวมาน่ะดาหอดเลยไดแม้ตะมีอ่ะเนียะตะกาชอกตัวนี่ดอันเนียะมะเดดีนี้ดอมาดีมาวินวนมะเกยตะมีบ่ลงเลยอะผัดตองเซลุยามาบ่บุอืมโอเคไอ้ตัวโตใส่จ๋าไปไงดีนี้อ่ะซะวีโลเลยกะเลยาเว่ตั้วซอจนอะตับบาเบบี้กาวซอกๆบาเลยเนาะหิชอบมั้ยชอบตะมีอ๋อเอลุไม่เปียวว่ะดิซอๆว่
ြည်သူရှင်အဲ့လိုမပြောရဘူးကလေးဟဲ့မောင်ရယ်တမီးလေးကိုတော့ခွန့်လို့ကွာတမီးလေးကမိတဲ့ဆိုးလေးဆိုတော့လိုလိုက်ထားတော့ဆိုးကျင်တယ်ကွာဟိုရောက်လာရငယ်တို့ခွန့်လို့ပါလေဒါဆိုရင်မောင်ရယ်အိမ်ပြန်နေတော့နော်ဦးကားကိုတော့ဘာတမမောင်ရယ်နေလိုက်တော့ဦးမပဲထမင်းစားဟုတ်ပြီလားဟာဟုတ်ကဲ့ပါငယ်ကျေးဇူးတင်ပါတယ်ငယ်နော်ကျန်တဲ့ဘက်ကရှိရပါမောင်ကျော်ဝနာကိုသူနေဖို့အတွက်ကားကိုတော့ပေါ်တက်ကအခန်းကိုလိုက်ပြပါလေရပါခင်ဗျားတို့တတိယတော်သဘောကောင်းနေကြပြလားစားစရာလေးပေးနေစရာလေးပေးလာကလေးရတယ်ပြီးရေကျွန်တော်ရဲ့လူအင်ဆန္ဒလေးလည်းပြည့်ဟာမိုင်းတယ်ဆက်လေးဘာလို့ကြီးလာလဲဗျအေးသဘောကောင်းလားမကောင်းလားဆိုတော့လာစာထုတ်တဲ့နေ့ကျရင်မင်းသိလိမ့်မယ်ဟာဘာဖြစ်လို့လဲလာစာထုတ်ဘာဖြစ်လဲခမင်းကျွေးထားတဲ့ဈေးလည်းပြတ်မယ်နေစိတ်လည်းပြတ်မယ်နော်လာစာချရင်ကန်ကောင်းဘာဖြစ်လဲ? လာလာကြတော့ဘာဖြစ်လဲ? လူအီလေးကဒီတက လူအပ်ပဲလီပါကိုစောင့်ဆောင်မနေရ။ဟမ်?တပတ်ကိုစီလေးကလာမယ်မို့လူရင်ကိုဟာကိုဖြစ်ကလေးအောင်ညတော်ဒုက္ခပေးတာနေကြောင်ငါတပည့်ရေစကန်ရောက်တဲ့လူကရောက်စေကန်ရောက်တဲ့လူကရောက်နေအခုဒုက္ခတွေ့ကုန်ပြီတောင်းပါပါလေဟုတ်ကဲ့ကျမစင်ထားတဲ့အခွက်တိုင်းသာဖြစ်လို့ရှိရင်ဒေလီစီက350ရမှာရှင်တို့ခွက်390ပြီကျမ390အုံးအောင်ဟာငါနေဦးတော့အားအောင်ငါနေဦးတော့အားအောင်လေကိုကိုပြန်ပြေးဆွဲပြီလားကိုကိုပြန်ပတ်စံတောင်းရတယ်လို့ရှင်မသိလို့လေဒီကချမ်းသာတယ်လို့ကတ်စီနေလောက်ချမ်းသာတော့သူ့တမီပတ်စံပေးတော့တာမဟုတ်အားရမှာမသိချင်ဦးလောလောဆယ်ရေစကန်ရောက်တယ်ငါတပည့်တွေစေကန်ရောက်တယ်ငါတပည့်တွေအတွက်ညနေချင်းကြောကြည့်ပြီကြောကြည့်ပြီဒီစပတ်စံရမှာအောင်ကိုကိုအိပ်ခရာတော့ဆက်ရအောင်လာညီးမနေနဲ့ဟာငါတောင်းတယ်ကြောကြည့်ဦးပြီဦးကြောကြည့်ပြီမဆိုင်လို့လေမဆိုင်လို့လေဘာလို့မဆိုင်မှာဟင်ဟင်ဘယ်တဲ့ဘယ်ကိုပြန်အခုမှာကျွန်တော်မပါဘူးကျောင်းကောင်နားဒီကောင်တော့လိုက်ဒီကောင်မှာပြည့်မရှိဘူးဦးလေးကြီးစီပဲဟုတ်ကဲ့မှာကွာတကယ်ကြည့်စီတာဒင်းဟင်သမီးမိုက်မိုက်လုံးကြည့်လိုက်တာကိုကိုကိုပြန်မေးဆွဲပြီးတော့အဖေးရှာပဆောင်လင်းတော့ကနဲ့ဟဲ့လားဟင်ညီမလို့မေးပါလေငါလုံးဝစိတ်ရောက်တယ်စိတ်ရောက်မယ်ဘာကောင်းမှာတို့တော့တော့ထိပါဟောသူကမလိမ်မို့မလိမ်မှာမို့လို့ပါဦးလေဟောရှစ်လျှောက်လို့မဖြစ်စေရပါဘူးကျွန်တော်တောင်းထားပါကျွန်တော်ပူကြည့်ပေးပါပါဆရာမောင်ကျော်ကတောင်းမှမီလို့ပေါ့ကွာဒီမှာသမီးအဖေးကငွေနဲ့ပတ်သက်လာရင်ဘယ်သူမျက်နှာမှမထားဘူးနော်မိုးချုံပြီလို့ဟင်းနေများဆိုညော့အဟုတ်ကိတ်ဖြစ်တယ်
ဆောဆောကိုကူပြောပေးလို့နော်ဘာကူပြောပေးရလဲဘာကူပြောပေးရလဲရှင်းချောင်းရှင်းချောင်းရှင်းချောင်းဒီမအစီအစဉ်နဲ့ကုန်ပြတ်ကုန်တာကျေးဇူးရှင်ကိုမစော်ကားနဲ့လေကိုသားမပြောပေးဘူးဆိုလို့ရှိရင်ခုနကလေမင်းအဖေမင်းကိုရိုက်မှာလိမ္မာစမ်းမှာပွာမင်းဟာအော်မာဘာလဲညာသားမလဲရှင်နော်ညာတာဘာတိုင်းနဲ့ဒီမအခန်းထဲမှာနေနေရမလားတော်တော်ခုတော့ကောကောအခုနော်我来帮你们带。没落啊，我把大猫带来，先来帮咱。好，克里亚，我克里亚弟弟啊，哥克里亚那嘛，八楼面，哥让你 driver 看他的吧。啊，爹地看呐，我哥爹地用歪，爹妈爹们先克里亚补呗，喏，嘿。哪里哪里？哎，不走了！别搞，别搞，没俺那没有，俺这都弄啥嘞？哦，弟弟吧，然后啊，前天看那里有弄啥了吧？哎呀，你今天没有看那个？这还弄啥呀？别搞，没得到前天搞的，俺搞的半天了，马上的哇！不要了，不要，别在前天搞我嘛嘞！不要，哎呀，干死你了，喏。ကလေးရဝင်းလီစာချင်းတို့ပါလေကျောက်ကအောက်ဤတိကံပြီးနေရလားဒီအိမ်မှာဟဲ့ကောင်မင်းဒရိုင်ဘာဖြစ်နေပြီလေဟာတာတာကွင်းမယ်ခင်ဗျာဘာကွင်းလဲဗျာထင်မှာကားလေးအများကြီးပဲ၄၅စီးတော့ရှိဟုတ်ပါပြီအဲ့ကားလေး၅စီးရနေပြီတော့မင်းတနေ့ကိုစီးတကားလာစီးပဲထုတ်တနေ့ကို၅ကန်လောက်ခိုင်းနေတော့ဟဲ့ကောင်ခင်ဗျာလေဟာမလုပ်ပါနဲ့ဗျာကျောက်ကိုလေဟိုအလုတ်ဖြုတ်ပြီးတော့အဖိုးရလေကျောက်ကိုဖောင့်ကန်လိုက်ပတ်တာဟင်းမင်းမသိပါဘူးဗျာအော်ကောင်မင်းကျွန်တော်တခုအကျန်နေကြောင်းမယ်ဟောလေဟိုကျွန်တော်လည်းကလျာဝင်နဲ့လီးစက်နဲ့နေတယ်လေ။ရောက်တော့ရောက်ခဲ့။အဲမပဲမလုပ်မလုပ်နဲ့မလုပ်နဲ့လေ။ကိုတကငါခံရပြီလေ။အော်ထထတော့မခံကြမှာဘူးမင်းရတယ်ဟာ။ခမားလေဗျာ။ခမားတောင်းကလေ။ညံရောင်ဆုံးထက်လုံးလို့ပါ။လက်ပါလက်ပါ။နော်။နော်။လုပ်လား။ဟုတ်တယ်။အဲ့ဒါဆိုတော့ဂျံပေးရမှာပေါ့။လုပ်လို့လား။ဂျံပေးရမယ်ဆိုရင်နင်းနဲ့ကလျာဝင်နဲ့နီးစက်ဖို့အတွက်ကဘာလို့ပါလဲ။တော်တော်လူတဲ့ကိစ္စ။ကျေးဇူးတော်ဒါမပြောလို့ခွန်နွားစားတော့မခက်ပါဘူး။အော်ကျေးဇူးဘလူဖြစ်နေတာပါ။ကြည့်ကြည့်ရမုန်းနောက်နေရပဲ။အေးအေးပါအေးပါ။ပြောစရာရှိရင်မြန်မြန်ပြောလေဗျာ။ဟောပြောပါမယ်။မင်းကလေအိုက်တင်ခန်းနေတာလေ။ဟုတ်ကြ။ဒီလိုကွာ။မင်းကဒရိုင်ဘာလေ။ဟုတ်တယ်။ဒရိုင်ဘာဆိုတော့ပင်ကားကိုလူရှိနေနေရခတ်ဝဲဦးမင်းမောင်းလာလိုက်။ဟုတ်ပြီ။ကိုရောက်ရင်ကားကိုပြစ်စီအောင်ဆောင်လိုက်။ပြင်မရယောက်ျားလေး။တခါလေးဒီစားကဖွင့်ပြောလိုက်ပေါ့။ဟာ။ဟုတ်တယ်။ဟုတ်တယ်။ဘာဖြစ်နေလဲ။ဟိုရှင်မောင်းလိုက်တယ်ကပြက်နေတော့။ Hey! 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 ကမလေးမင်းကိုကြိုက်တယ်ခိုက်တယ်။ Hey! ကမလေးမင်းကမိုက်တယ်လိုက်မယ်။တခြားကြတဲ့အမိုက်တွေကိုရှင်ပစ်လိုက်မယ် Hey! ချစ်တယ်။အုံနောက်မှာမင်းအလှကမြင့်တွေ့။လွမ်းရတာဆွေးရတာစိတ်တောင်ညစ်တယ်။ရီးသားစာတွေရေးရတာတနေ့အဆောင်80။ရစ်တယ်လို့ပြင်ပြီးမင်းငါကိုပြစ်ပေး။ရောက်ရခန့်နေရတာနဲ့ဒီမောလာပြီးချစ်ရဲ့။မင်းရှိရင်ဖြစ်တယ်။တခြားဘာမှမလိုဘူး။ဒီရီမြစ်စုတန်တာစန်တကူမိမလှတွေအားလုံးကိုမေးပြလိုက်မယ်ကူစိတ်မဝင်စားတော့ဘူးအချစ် you you me go me chi go cherry net da deepo မင်းရဲ့အလားအပါကိုတယောက်မှမမိတော့လို့အလေးပြုပြီးမင်းရဲ့စီမတောင်းကျင်တဲ့တခုပါကျေးဇူးပြုပြီးမင်းကိုဒီမှာတောက်ရှက်ခွင့်ပြုပါ Hey you me you me hey you me you me chi le No when I'm like it we are kept day Hey you me you me hey you me you me chi le No shot to the no by the new chi le shen no โอ้แต่ละลงปอกถั่วมาจ้ะอาจีมาถุยเนี่ยชุบเช็ดค่ะเฮ้ยโลไม่ย่าดอบาเต้ๆไอ้ไม่ย่าโลเบดซองเอ้ยเบดซองไอ้ไม่ย่าโลซอกโทจี้เอ้ยซอกโทไอ้ไม่ย่าโลจ้ําบ่ซินเอ้ยอะลู่ลู่อะเล่งเล่งกาวอ้อมบ่หมอกเอ้ยจินดาริเนี่ยๆเบ้ไอ้น้องชินเนี่ยๆผิดเย่กีตาร์ดันดาวนินเบ้โลเฉิงตะทองกะงาฮิตด้วยจิชวยริเตนาเล่จิกิจิกิเซ่ยาเซ่ตอบีกว่านอกตะคาโซเบ้ไม่มาเน่เฮ้ยดิมาดิมาเฮ้ยดิมาดิมาจิเซ่ชุบตุ๊ดตะเน่ปานโนลูจิเซ่เน่But you lay on me on my neck me I kept going Hey dimma dimma hey dimma dimma you lay on me so took them loop on and do it to a shallow Hey dimma hey Now go line on my neck Now go line on my neck
khwen myan myan bae she khwen myan myan bae ma pa le ja ma so le ကျွန်တော်တပင်းနဲ့ခင်များသားနဲ့ကိစ္စလဲကျွန်တော်စာရေးပြီးတော့အကြောင်းကြားတာအားမလာကြဘူးပြောပြတော့သူကစိတ်ကောက်စိတ်ဆူးပြီးတော့အိမ်မှာဆင်းသွားတယ်အဲ့မမရမင်းစာလာတဲ့နေရာပဲတော်တော်မကြပြီးကွာကိုမလေးမရှာဘူးလားသူ့အရှာတာပေါ့ကွာဒါမင်းတို့အရွယ်ရောက်နေတဲ့ကလေးကိုရှာရမလွယ်ဘူးဒါမင်းအခုနောက်ဆုံးသတင်းကြားတာရောရန်ကုန်ရောက်နေလို့ကြားတယ်ဩရန်ကုန်မှာဆိုကျွန်တော်ရှိနေတာပဲလေဘာမှမပူန
ဟိုအသားရေကြတော့သူ့အမိဘက်ကိုလိုက်သွားဟောသူ့ယူလေးပေါ့ဟဲ့လားဟိုနှကောင်းကြတော့လည်းငါနဲ့တူတယ်ခွာကြလားနှကောင်းနဲ့မျက်လုံးကြတော့သူ့အမိနဲ့တွားတူတယ်နရက်ကလေးကလေတွယ်ပုံကြတော့လည်းသူ့အမိနဲ့တူပြန်ရောဟဲ့လားဟိုနောက်ပြီးတော့ကဲတော်ပါတော့ကိုပါမောင်းရေခမည်းတော်ဇင်မြန်းကြဆက်ပြီးပေါက်လာတဲ့အဲ့ဒီကိုကျွန်တော်ဘယ်လိုရှာမှာတော့ကိုထင်ရှားတဲ့အမှားသားပါရှိတယ်ပြောဒီကောင်ရဲ့တင်မမငွေရပါမွေးမှတ်ကလေးပါတလားအမွေတော့ဆက်နေပါဟာခမရလူတွေ့တဲ့လူဖင်လန်ရှာမလို့ဖြစ်နေပြီရိုက်ပေါက်ပဲအဲ့ဒါမပြောနဲ့လေဗျာဟိုထင်းထင်းရှားရှားပါရှိတယ်မမရရပါရှိတယ်အဲ့ဒါတူပြောသားမှာနည်းနည်းစဉ်းစားမမရအနေဟောဟိုက်ဒီမှာဟောဒီလက်စွပ်ဟာကိုယ့်ရဲ့မိမတူတကွင်းကိုတကွင်းပေးထားတာဟမ်နော်မိဆိုင်ဖားဆိုင်လက်စွပ်ကလေးွာအဲ့ဒါလေးကသူများနဲ့မတူဘူးထူးဆန်းတယ်အဲ့ဒါတော့သူ့စီမှာဆွရဲ့ရှိနေလိမ့်မယ်ဟောသူတို့သုံးခွင်းတယ်လက်စွပ်လေအေးဟုတ်တယ်ဒီလက်စွပ်ဟုတ်တယ်ဘုရားရငါပေးတဲ့ကြခွတ်တယ်ဗလားငါရှယ်ပေးလိုက်တာဟာတဲ့ဟုတ်တယ်ဘုရားအများပေးရတဲ့ကြောင့်မင်းကအိမ်ထဲထဲမှာထည့်ပြီးမက်ကြည့်တခုမှအဆင်မပြေအပြင်မှာဆိုရင်ပိုဆိုးမှာဒီမှာခင်ဗျားပြောသလိုအပြင်မှာလှုပ်လိုက်လို့ကောင်မလေးကမကျင်တဲ့လို့သူ့အဖိုးကြီးကိုသွားတိုင်နေထင်ကြောက်အလုပ်ပြုတ်မှာဗျာအလုပ်ပြုတ်တာတော့ရေးမကြည့်ပါဘူးဟိုကျုပ်ဆိုးရင်နာကောင်မလေးနဲ့ဝေးသွားမှာဆိုရင်ခဏနေမြောက်ဒီအင်ကိုခဏခဏမလာနဲ့လို့ကြုတ်ပြောထားတယ်။ဥပါလာလို့ပါ။ဘာလို့မလာချင်မဟုတ်ကွာ။အခုတော့လေငါဘာခွင်မှမတည့်ဘူးကွာ။ဘာလုံးမှမဖြစ်ဘူး။အဲဒီနေ့ငါဝေးသုံးတော့အေးဖို့လို့မိတိငါလာလှည့်လာတော့ခင်ဗျားလေးညာလုံးလုံးတာပြင်မကြသေးဘူး။ပတ်စံဘလို့လို့ရှိမှလဲဗျ။ကြောက်ကလားစားလဲလားစားလဲထောက်ရသေးတာမဟုတ်ဘူး။ဟာဒုက္ခပဲကွာ။ဒီနေ့မှဝေးသုံးတော့မရလို့ရှိရင်ဘုကုံးလည်းကလည်းကွန်ကြက်မှာ။အာဝုကူတော်ကြီးသွားချီတော့လေ။ तू ကမိမကြောက်ပါမပီးလိုက်ဘူးကွာ။ဘလို့လည်းမသိဘူး။ညာသူ့စီမှာသွားချီတော့ဒုက္ခပဲ။ဟဲ့ကောင်မလေးမူဘူးပြီဟုတ်ပတ်စံတသိဒီမှာဟာဟိုအဲ့ဒီရလေရောလေငွေသုံးသောင်းတော့ကွာခဏလေးလိုက်ပါကွာဟာဒီတိတ်တော့မရဘူးလေဒီတိတ်ကငါအပေါင်တရားအောင်ပါလားဟာငါမပေါင်ကြတော့ငါပဲရှိရနော်လူပဲရှိတယ်ခင်ဗျားလေဗျာခင်ဗျားကအပေါင်ကလည်းဘာသုံးတယ်မှာလဲရှုပ်တော်ရှုပ်တယ်နေပုံကျုပ်ပြောတယ်စကားဆုံးအောင်တော့မအောင်ခင်ဗျာကောင်မလေးကကျွန်တော်အထင်ကြီးလေးစားတော့ဟောင်းခင်ဗျားကြားတဲ့ကလေလူချမ်းဝင်လို့ပြရတယ်ဗါလေဟိုတကတော့ပြန်ပြီးဆွဲရမယ်ဟာမလို့အဲ့လိုကလုံးဝမဲအဲ့လိုကိုစိတ်ငါလုံးလို့မေးသေးပြီတော့ငါဝဲလိုက်လွတ်လိုက်ပြီးမရှိတော့ဘူးခင်ဗျမလုတ်ခိုင်းပါဘူးဗျာခင်ဗျလေကျုပ်စကားပြောတော့သုံးအောင်လာတာမအောင်ကမလေးကိုလူရှင်းတဲ့နေရာကိုကျုပ်ခေါ်လာခဲ့မယ်ဗါလေငါဝိုင်းကြီးချုပ်ပေးရမှာလားခင်ဗျအဲ့ဒါဆိုလက်ဒိမှုဖြစ်သွားမှာပေါ့ခင်ဗျလေကျုပ်စကားပြောကိုသုံးအောင်နားထောင်လို့ပြောနေတယ်ခင်ဗျပြောပြောပါကွာအေးကမလေးကိုလူရှင်းတဲ့နေရာကျုပ်ခေါ်လာမယ်ပြီးရင်ခင်ဗျသူ့ရဲ့ပတ်စံအိတ်ကိုဗါလေဓမြတ်တက်ရမှာလားဓမြတ်မတက်ရဘူးဓမြတ်လုံးဝတိုက်စရာမလိုခပိုက်လိုက်ပေးရမှာဟာမနိုင်ဘူးခပိုက်မနိုင်ဟာမင်းကပိုင်းနိုင်စားကြင်မတော့လေမင်းတည်းအဲ့ဒီငွေ3000ငါလာမချီဘူးနော်ငါကပိုင်းနိုင်စားမလုပ်ဘူးလုံးဝမလုပ်ဘူးဒီမှာခင်ဗျားပြောတာကိုကျုပ်နားထောင်ရမှာလားကျုပ်သုံးအောင်ပြောတာခင်ဗျားနားထောင်မလားဒီပတ်စံကိုဖျက်လိုက်အာမထက်နဲ့မထက်နဲ့လက်ကပတ်စံမို့တက်ကုန်မယ်ချစ်ချစ်သေးတယ်မို့ကုန်မယ်အားဆိုရင်ကျုပ်ပြောတာသုံးအောင်နားထောင်နော်ပတ်စံပိတ်တာဒီမှာအဲ့လိုကမလေးတယောက်လေးရှိနေတဲ့အချိန်မှာခင်ဗျားသူ့ရဲ့ပတ်စံကိုလှုပ်ပြီးတော့ထွက်ပြေးအဲ့ဒီအချိန်မှာကျုပ်ကလူစွမ်းကောင်းကြီးလှုပ်ပြီးတော့ခင်ဗျားကိုထိုးကြိုက်ပြီးတော့အဲ့ပတ်စံကိုပြန်ယူလိုက်မယ်အဲပြန်ယူလိုက်ပြီးတော့ပတ်စံအဲ့ကိုကမလေးကိုပေးလိုက်မယ်ပြီးကမလေးကကျုပ်အထင်ကြီးမယ်လေးစားမယ်ပြန်ချစ်မယ်ဒါပဲကောင်းပြီဟုတ်နော်တော်တော်ကောင်းတဲ့အချိန်အေးတခုတော့ရှိရနော်ပါလေဟ
မင်းငါတိတိအောင်တော့မထိုးနဲ့နော်။ဩမထိုးပါဘူးဗျာ။ဒါပေမဲ့ခင်ဗျားထိတယ်လို့လို့အော်ပေးရမယ်နော်။အော်မယ်အော်မယ်။အာလို့အကြီးအကြီး။အကြမ်းနာတော့ငါအော်ပေးမယ်။ဟုတ်ကဲ့သက်ကြရုံကြည့်ရုံကြည့်တယ်။ဆီရဆီရတုံးတာ။ပေးမယ်ပေးမယ်။ဗျာ။မင်းငါ့ကိုတစ်ချက်ထိအောင်ပူရမယ်။မင်းကပတ်သက်ခဲတောင်းမှာနော်။အေးပါဗျာခင်ဗျားဘလို့ဖြစ်နေလဲမထိုးပါဘူး။ညညတခုလို့ရှိရင်နော်။ငါဒီမဖတ်ခဏနော်။ဘိုးပါတယ်နော်။ရဲစကားပို့ဟာဟိုရဲစကားတော့မပို့ပါနဲ့ဗျာဟိုနည်းနည်းပါးပါးထက်ဆုံးမှပြီလှစ်လိုက်တော့နော ကမြားလေဗျာဘာဖြစ်တာလဲဗျာကမြားရုပ်ကိုမှတ်တော့မမှတ်မိဘူးအာမှတ်တော့မမှတ်မိဘူးလေကဘေးတောက်တာလားလေဘေးကူကြီးတောက်လို့ဒါရင်ပြင်းနေတာအာမမှတ်မိဘူးလေအာကမြားအဖေကြီးနဲ့ရှောက်ငိုမလို့လေအသက်ရှူကြတယ်အာထဲမှာလူတွေရှိတယ်ကြားသွားအောင်မယ်ဗျာကမြားဒုက္ခပဲဗျာအာလာလိုက်တာကောကိုကကျွန်တော်ပြောမယ်ဟိုခမားဒီမှာလာငိုနေလို့လေဒီတန်ရာတွေကကောင်းသွားမှာမဟုတ်ပဲဗျာဟုတ်တယ်ဟိုခမားစေခန်းတော့ပြလိုက်နော်အေးအေးတော့ဟာအေးခိုင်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 းဟာလက်စေခန်းသွားမလို့လေဟာအဲ့ဒါပတ်စံမရှိတော့မင်းတင်ကလာတောင်းတာလေဟုတ်ခမားဒုက္ခပဲဗျာကျွန်တော်ကပတ်စံဘလူးလို့ရှိမှာလေခမားလေမင်းပြောတော့ဟိုကောင်မလေးမဟုတ်ဘူးလေမင်းစီအထားတယ်သူအဲ့ဒါတော့ယူပဲဟာခမားလေဗျာကောင်မလေးမဟုတ်ဘူးလေသူမနဲ့ကပဲပြန်ယူသွားပြီဗျာအဲ့ဒါပြန်သွားတော့ကွာဟာခမားလေကျွန်တော်တော့တော့ဖြစ်မလားဗျာခင်ဗျာမဖြစ်ငါတော့ငါအကျိုးကြောင့်ပြောတော့မယ်မင်းရောဟုတ်ကဲ့ဆက်ပါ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 ဆ
ကျွန်တော်မရှိဘူးလို့ပြောနေတယ်ပါဇံမင်းမရှိငါကတောင်းပါလေဟဲ့လူကျွန်တော်အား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 
စိတ်ချပါကွာငါဒီလက်စွပ်ကိုမရောက်ပါဘူးပေါင်ယုံမဲပေါင်မှာပါပေါင်တာမဟုတ်ဘူးဗျာရောင်းတာရောင်းတာအိယာလူလိုရောင်းရောင်းပေါပေါဘွာပေးနေလေဒီဒီသေးပဲပျော်ပြစ်ကြလေဟဲ့လူဒါရွှေလက်စွပ်ဗျခမပေးရစရာကြီးသေးဖြစ်နေတယ်ပြီးတော့ဒါကြောက်ကုန်ပါနေစီနော်ဟာလူစီကဒီပစ္စည်းဝဝယ်လဲနော်ဒီတော့အကြီးကြီးရတယ်လူစီကအဲ့ဒီတော့ဝါလေးပြဿနာကြီးငယ်နေလိမ့်လို့ခါလာအဲသူကျရတယ်လူကိုပိုင်ပစ္စည်းလို့ပြောလာဟောနားရှိလို့ရောလာနော်ဟာဒီပစ္စည်းနဲ့ဒီလူနဲ့ကလေအဲကတုံးနဲ့ခေါင်းချော်ရလို့ပဲပါမပါတယ်ပါမပါတယ်ဘူးဒီမှာခဏမှိုင်းရိုင်းလာရဒီခဏတော့ဒီချက်တော့မရှိဘူးပြဿနာတက်လိမ့်ပိုင်ရဲ့ကျိုးနေတယ်လာမရှိမယ်ဟောတော့တော့မရောက်ကနေရတဲ့ဆက်ရှိမယ်ဒီမှာဒီပစ္စည်းကတုံးပစ္စည်းတုံးကိုပိုင်ပစ္စည်းဘောမောင်ကြီးကလာပြီလားအေးမပြီးဘူးမပြီးဘူးလောကမှာရှိနေဘူးအေးဟာဒီမှာခင်ဗျားကြောက်ရင်တော့ရောင်းတော့ခင်ဗျားအမြတ်ဆုံးရတော့ခင်ဗျားယူထားပြီးတော့အခုတော့ဈေးပုံပေးရမယ်လေလူစီတော့တုံးခန့်ရှင်းလုံးထပ်ပြီးတော့လေအတူထွားနေလာရောင်းလေလူမကောင်းလို့ဘာကြည့်ကြလဲဟာမင်းတို့ခင်ဗျားဘာကြည့်ဘာကြည့်ကြလဲပြောတော့မဟုတ်ဘာပြရမှာလဲဗျဒီလက်တော့ပဲကြောက်ကိုပဲလက်စုပ်အဲ့လက်စုပ်ကိုဈေးကိုရောင်းတာလေဈေးကဈေးနေလို့နော်ဒါကျုပ်ဘောမောင်ပဲလက်စုပ်ခင်ဗျားဘာကြည့်ဟောပါ့မယ်ခင်ဗျာတာနာကြီးတို့ပြေးပါဗောဗျာဒီကျွန်တော်ကထောက်ပြန်နေဟာဝပင်းနေလေကြည့်ပြောပြပြလေဒီပစ္စည်းစလားမတာနာဗောအာရာကြီးကိုပြေးပါဗောပြရမှာဗောဗျာကျွန်တော်ကြောက်ကုန်ပြီဗျာကျွန်တော်ကလည်းခဏလေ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 းနေပါခဏနေပါမောင်ရင်ဒီလက်စုပ်ကမောင်ရင်လက်စုပ်လားဟုတ်တယ်ဗာခင်ဗျာပွဲစားမယ်လားဟုတ်မဟုတ်ပါဘူးအန်ကရဲ့မင်းတို့ဒီမှာအန်ကခါရှိမှာပိတ်နေလို့အဲသွားလို့မရလို့ဆင်းလာတာဒီလက်စုပ်ကအန်ကစုပ်ဝင်သားလို့ဒီလက်စုပ်ကကျုပ်ကဘိုးဘွားပိုင်လက်စုပ်ဘိုးဘွားပိုင်လက်စုပ်ပြပေးပြပေးမောင်ဘာတို့ရောခဏလေးခဏလေးမေးပြစေမောင်ရင်ကမန္တလေးရဲ့နေသူတွေကဟုတ်ပြီမန္တလေးရဲ့ဥက္ကမောင်ရင်တန်နေသူတွေလားလို့ဟုတ်တယ်ဟုတ်တယ်ကျွန်တော်နေပြီးတော့ဟမ်မောင်မောင်ဟိုနေပြီးတော့ဘက်ကလှည့်စင်းလာတယ်ဦးလေးကလည်းဟိုနေသူတွေဟုတ်တယ်မောင်ရင်ကမင်းကိုလေမင်းပြတော်တော်ကိုစိတ်ပူနေတာဒီမှာလက်စုပ်ကိုမင်းရောင်းမလို့ဟုတ်လားဟုတ်ကဲ့မရောက်မှနဲ့ကွာမင်းတို့ဘိုးဘောင်ပြည်စီဆိုတော့ထိမ့်သိမ်းထားမှာမရောက်နဲ့ဟုတ်ကဲ့ဟုတ်ကဲ့မောင်ရင်လောတာအားလုံးအငယ်ကူညီပေးမယ်နော်ဟုတ်ဟုတ်မင်းပြည်နိုင်ငံသားသိခင်တာဟုတ်ကဲ့ခင်ဗျာအားလုံးကူညီပေးမယ်နော်လာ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 မရောက်မရောက်ဟဲ့လာမရောက်ပါဘူးဟဲ့ကဲတော့ပြန်ထားတွားတော့တွားတော့ရောက်ရလည်းပါပြီတွားแกดีมาโอเคอันนี้ชาละน้อยละอ๋อเยอะเลยครับเนี่ยโอเคจะอึนดีละโอ้ดีบาเลยดีบาเลยโอ้อืมตะมี้เอกลยาเวลาวธนะลาตะมี้ละဘာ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 သူမီလာအဲ့ဒီဘာပြောလို့လဲကဲသူမီဒါမန်လို့ရဲ့ဒါဒီမိတ်ဆွေဥပမောင်ရဲ့ဒါနေသူတွေနဲ့သူမီတို့လေးကကြုံဦးလေလေကဲလီသူမီဒီလူကြီးကိုယူရမယ်ဟာကဲ
အကကြီးကျွန်တော်ပြေးတာပဲဝမ်းတိုင်းလာခဲ့ရာဒီမတိုက်လဲဝမ်းတာမနေနဲ့ကျွန်တော်လုံးဝညွန်နိုင်ဒဲဒီဒီလူကြီးတို့တမီးလုံးဝညွန်ချင်ဦးမော်ဒဲဒီပြောတဲ့တစ်ထည်သားဒီကုန်းလည်းကြည့်ဆောင်နေတယ်ဒီတစ်ထည်သားရဲ့လုံးဝမပေါက်ဘူးချုပ်ဒီမခဏကျုပ်ကိုမှုချိုးပြီးကျွန်တော်မပြောပါနဲ့ကျိုးရကလည်းလေတစ်ထည်သားရဲ့ပေါက်ပါသေးတယ်ဗျာဟဲ့ကြည့်ရောပါဟုတ်တာပဲတမီးဒီလိုလူကြီးစင်စင်ထားတာကိုမျက်နှာပြအောင်မလုပ်နဲ့။ဟာဒေဒီမာသာဒေဒီမျက်နှာပြမပြပြ။တမရတော့လုံးဝမြူနိုင်ဘူး။မြူမြူပဲ။ဟာ။ဟဲ့ကျွန်တော်ဘက်ကတော့လူကြီးတွေမျက်နှာပြအောင်မလုပ်ဘူးနော်။ကျွန်တော်ဘက်ကဆင်းနေမယ်။ကျွန်တော်ခြံလေးရဆောက်မယ်။ဟာကဲတမီကိုနားချလိုက်ပါဦး။ကလေးအဝေးလောင်းမီနာတယ်ကြီးကဘလို့မိမလည်းမသိအင်းမနာကြီးပဲဆိုပြီးကြီးတော့ပါတယ်သူကလှတာကိုဘလို့ပဲလှလာပါဘလို့ပဲမာနာတယ်ကြီးကြီးနော်မိမဟာယောက်ျားအောင်မှာတစ်ချိန်ကြရင်ပြားပြားမှောက်သွားမှာပါဟဲ့ဒီဟာဝနဝနဟုတ်တယ်ဟဲ့ကဟဲ့ကအော်ဘယ်လိုကြီးနေလဲဘယ်လိုဟုတ်တယ်မလားပြောဟုတ်တယ်ဟဲ့ဟုတ်တယ်ဒီတော့ကလည်းရှုပ်တော့ရှုပ်ကုန်လိမ့်မယ်အေးပြောဖဲသားမမိဒီပုံစံဒီပုံစံဘယ်လိုဖြစ်လဲဟမ်ဒီပုံစံဘယ်လိုဖြစ်လာလဲဒီပုံစံလားအေးဟာဒီအိမ်ရဲ့အရှင်သခင်ဦးတစ္ဆာဆိုတဲ့လူကြီးဟာသူ့ရဲ့တမဲလောင်းပါဆိုပြီးငါ့အိမ်ကိုအလဲခေါ်လာတာဘယ်လိုဘယ်လိုမင်းကလေဦးတစ္ဆာရဲ့တမဲလားဟုတ်တယ်ဟုတ်တယ်မင်းငါ့ကိုနားလျာပဲရှင်းပြတာမောင်ကွာအော်မင်းကလေဒီကိစ္စကြောင့်စတာဒီလက်စွပ်ကြောင့်စတာဒီလက်စွပ်ကငါသွားရောက်နေဘာမင်းဘာဘာဟိုပေါ့တာလက်စွပ်ငါသွားပေါ့နေပေါ့နေအချိန်မှာပြဿနာကြီးအများကြီးရှုပ်ပြောပါအချိန်ကြီးပဲအေးပြောပါအဲ့ဒါကိုဟိုက်လက်စွပ်ကိုဥစ္စာမြင်သွားတယ်အာဒါကသူ့တငယ်ချင်းရဲ့သားသူ့တမဲလောင်းမှာဒီလက်စွပ်ရှိပါလေဆိုငါ့ကိုခေါ်လာတာလေငါသူ့တမဲလောင်းရှိတဲ့ကလာတာဟဲ့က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 ငါလက်စွပ်လေမင်းလက်စွပ်မှာပေါ့ငါတယောက်တယ်ငါဟဲ့ကတော့နော်လက်စွပ်လို့ပြောရတယ်လေငါကြောက်တယ်ဒီကခဏနေရောပြောပါလေမင်းဘာလို့မငင်းတာလဲမင်းဘာလို့မငင်းတာလဲပြောဒါငင်းရရလားကွာဒါငင်းရရလားကွာဒါတော့ကောင်းတဲ့အခွင့်အရေးငါငင်းလိုက်ငါလူမိုက်ဖြစ်သွားမှာပေါ့ဟဲ့မင်းမိုက်ရိုက်လိုက်လားဟမ်မင်းမိုက်ရိုက်လိုက်လားပြောဟဲ့ခဏလေးပါလေခဏလေးခဏပဲကွာပါဒါမှမကားလာနေလေလာလို့မင်းလည်းပါနင်းလည်းမတိုက်ဘူးညီလည်းမဟုတ်ဟိုမင်းလေးဘာလိုက်တာလဲလို့တင်းကတတိယလာပြီဟာကောတတိယတာနေသူလေးနဲ့ဟင်ဟဲ့ကဟဲ့ကမာပြီးညနေသားမှာမင်းလည်းမတိုက်ဘူးဘာလို့မင်းလည်းကတ်သွားသေးတာမာကတ်သွားသေးတာမာလည်းဒီလိုဘာလို့လိုက်တာလဲမလာတာကိစ္စနဲ့လာတာကိစ္စလာတာဘယ်လိုရလို့လဲကိုယ်တော်လေငါးတောင်းမရပါဘူး။ဟောလဲတယ်။အရှမ်းကိုနဲတယ်။ညီမလေးကဘလို့လိုချင်လဲ။ညီမလေးတသိန်းလောက်ရအောင်တော့အဆင်ပြေပါတယ်။ဟိုဘာလို့လဲဆိုတော့အကိုလေငါးလေးမိသားပေါက်ပြီ။တဘောပေါက်ပြီ။တသိန်းတည်းအရှမ်းနဲ့သေးတယ်။တသိန်းခွဲယူလိုက်။တသိန်းခွဲ။ဟုတ်တယ်။ဗာညီမလေးဦးတစ္ဆာကိုကိုကြီးပြောအောင်ဖိရခွေးသတိသားလေးဦးတစ္ဆာရဲ့တငယ်ချင်းမန္တလေးရဦးအောင်မောင်ရဲ့သားနေသူရိန်နော်အရင်ကျေးဇူးတင်တာအဲ့ကောလေအခုနာမည်ကနေသူရိန်လေဟိုညီမလေးသွားလို့ရှိရင်လာသာကိစ္စလေဘာမှမပြောနဲ့တော့အလုပ်ကိစ္စကိုပဲပြောလာသာကိစ္စကိုတိုင်ဝင်ရင်ဟောညီမလေးနာမည်ကအော်ညီမနာမည်ဆိုဖီယာပါဟောဆိုဖီယာကိတတတတတဟင်ဟိုးလောက်လိုက်တော့လောက်လိုက်တော့ဆိုဖီယာနေသူရိန်ကျော်ဝနဟင်ဘာကျော်ဝနလဲမင်းဘာမင်းဘာနာမင်းဘာနာမင်းမင်းအလွဲသုံးစားလုပ်တာဟုတ်လားဟမ်ဘာနာမင်းလွဲသုံးစားလုပ်မင်းမရောက်တော့ဘူးလားဟမ်မင်းဘာနာမင်းကျော်ဝနမင်းရေသုံးတာမဟုတ်လားမင်းရမှာမင်းဒီချိန်မှာမင်းကကျော်ဝနငါနေသူတွေမင်းကွာအဖေပေးစားတဲ့ကလျာဝိဟုမလိုချင်လို့ရန်ကုန်မှာခိုးချောင်ခိုးရလာပေါ်ရတယ်လို့ဒီမှာခုချိန်မှာငါကနေသူတွေထဲမှာကလေးယာဆိုဖီယာကျော်ဝနာလူယူငွေယူမယ်မကောက်တဏှာပါယူရင်လည်းကောက်တွေ့မယ်
တစ္စာဟင်ငါသားမင်းစီရောက်နေလေငါဝန်တက်လိုက်တာကွာမင်းစီမှဆိုတော့ငါစိတ်အေးရပြီကောကွာမင်းကွာငါတင်းနေနေငါရံကုန်ဆင်းလာခဲ့မလာနိုင်အောင်ကွာမောင်ခမရသားကျွန်တော်ရေမှာသူ့အတူစိတ်ပြက်လက်ပြောက်နေပါစေတော့ကြခမရလာမှာစိတ်နေပြီပြန်ထွက်သွားအောင်မယ်အေးဒါလည်းဟုတ်တာပဲကွာကဲအဲ့လိုဆိုရင်ငါသားနဲ့မင်းသမီးရဲ့မင်္ဂလာကိစ္စပဲနဲ့အဲ့ကိစ္စလည်းမပူပါနဲ့အဲခမရသားကိုကျွန်တော်ရေမှာခေါ်ထားတာအဲ့ဒီအကြံလည်းပါတယ်သူတို့ကလေးချင်းချင်းအဆင်ပြေပြီးပြေလည်သွားရင်မကောင်းဘူးလားအေးကောင်းတယ်ကောင်းတယ်မင်းအကြံကောင်းတယ်မင်းအကြံကောင်းတယ်ကောင်းပါဘောဗျာတစ္ဆာစီစဉ်တာလေသူတို့လူငယ်ချင်းချင်းအဆင်ပြေပြီးပြေလည်သွားရင်ကျွန်တော်စစ်စစ်ရဲ့ရက်ကိုတတ်မှတ်ပြီးခမရအကြောင်းကြားလိုက်မယ်အဲ့ဒါမှခမရရံမှုဆင်းလာခဲ့ဟုတ်ပြီလား Okay okay ဒါဆိုရင်ငါသားကိစ္စရောခလေးတွေရဲ့မင်္ဂလာကိစ္စရောမင်းစိတ်ချမ်းသာသလိုလုပ်ပြီးတော့ဟုတ်ပြီဟုတ်ပြီအဲ့တော့ဒါပဲတော့ကြောက်ပါမောင်းအေး Okay လုံးလဲအာစီအာစီကတော့ကုန်းနဲ့ကော်ပြီးရောက်ထဲတွန်းချလိုက်တာဒါမဲ့အကိုလေးကရောက်ထဲမရောက်တဲ့ပြင်ရံဝင်ရောက်ပြီးကောင်းသားနေပါလားအာစီကြံအောင်တော့တော်စမ်းကွာငါကြံရင်မအောင်ဘူးဆိုတာမရှိဘူးဒါဆိုအာစီပါဆက်လို့ဒီလောက်တော့ကုသိုလ်ကံကောင်းနေရဲ့ကောင်းဒီကောင်ကုသိုလ်ကံတွေရိုက်ချိုးပလိုက်တာပေါ့ကွာငါလူတွေကိုရံကုန်လှုပ်ပြီးတော့ဒီကောင်ကိစ္စပြက်အောင်စီစဉ်ခိုင်းလိုက်တယ်ဟာလာသာမသိကွတူပေးရမှာဟာလားဟုတ်တယ်ဒီအငယ်ဟဲ့ဟုတ်တယ်လို့ဟုတ်ပါရဲ့ဟုတ်တယ်အငယ်ဟိုအငယ်ပြီးရသားစာမှာဆောင်းပဲဒီလိုမလောက်ဘူးလေမတော့သိမတူပေးလိုက်ဟာလူစားမှုတွေကတော့ငါတော့နဲ့တင်းနဲ့တော့လုံးကြလို့မင်းကဘလို့တူပေးခိုင်းတာလဲမပိတ်ဘူးဟုတ်မဟုတ်လေအငယ်သူတို့ကမလောက်တာတူပေးလိုက်ပါဟာအငယ်အငယ်မတူပေးဘူးဆိုရင်ကြော်ဒီမှာဆက်မနေတော့ဘူးဒီရောဒီအရေးရပြီးတော့ကျွန်တော်ပြန်ပြောက်သွားတယ်ဆိုရင်အန်ဂျင်နဲ့ကျွန်တော်ပြန်ဘယ်တော့ပြန်လာပြန်လဲဒုက္ခပဲကွာမင်းကလည်းစွတ်မင်းဖေကလည်းစွတ်ပြီးတယ်ကွာပြီးတယ်ပြီးတယ်ဟုတ်ပါတယ်ပြီးမယ်တဲ့ဘာလို့ဆင်းမပြီးတော့မပြီးဘူးမပြီးဘူးဟုတ်ပါတယ်ကုလားပဲအန်ဂျင်တော့ပြီးမယ်ဆိုဘာလို့ပြတာလဲလူကြီးကြီးနဲ့တက်မယ်နော်မာပြီးတယ်ပြီးတယ်ပြီးတယ်မင်းဒီမှာပဲနေမင်းဒီမှာနေပြီးမယ်ချီရောလက်ကိုအညီနေပြီးမယ်ဒါပဲဩနေမယ်ဒီမှာပဲနေမယ်ကဲညီမလေးပြီးပဲတဲ့ဟဲ့ဘာလို့ရေကျဆုတင်တာလဲအခုလေဟဲ့မပေးဘူးမပေးတော့ကျွန်တော်ကလည်းကျွန်တော်ချီရောညီညီလေးနေပြီမယ်ဆိုဘယ်နှခုဆုံးပြရရှင်ညို့လက်ကပြည်တာငါလေတမီးရောလက်ကတို့ပြည်တာဦးဦးဂျေတုံးပြောင်းဘာလို့တို့ဂျေတုံးပြည်နေရတာတော့ဟောဟောဟောပါပဲအခုလေဟိုအခုလေဆုံးရအောင်လေငါ့ကိုတူတူနေတယ်ဒီနေ့ကျစ်တော့ဆိုရီးရဲ့အလုပ်ပြောဆိုရီးရဲ့ကိုပြည်တယ်ကျွန်တော်စပေါ်တော့တုံတုံပြမှာဒါမယ်ဟာတမေ
ကဲကျောင်းတောက်လိုက်ရပြီခင်ဗျားမန္တလေးသားဆိုတော့သိကြရနော်ပြည့်ကြပါတယ်ကွာဘာဖြစ်လို့လဲကိုနေသူတွေကိုကျွန်တော်ကရန်ကုန်မှာတွေ့ဘူးတလားလို့နော်ဟုတ်ကဲ့သူကမန္တလေးသားဆိုလို့သာယုံခဲ့တယ်ကျုပ်စီတယ်တော့ရန်ကုန်သားလို့ထင်တယ်ဒါကြောင့်အခုချိန်မှာငါဟာဦးသစ္စာရဲ့ပြောရေးဆိုခွင့်ရှိတဲ့သူဖြစ်နေတယ်နော်မင်းတို့ငါ့ကိုမန္တလေးကနေသူတွေဆိုတာကိုယုံပါလားအလုတ်ပြုတ်ခံကြလားဟာအဲ့ဒါအမားကြောင့်ပြောတာပဲမန္တလေးသားအစ်စ်ပါလို့ဟောငါပြောပါလေမန္တလေးကတထေဦးအောင်ဘောင်းရဲ့သားပါလို့ငါကလည်းပြည်စည်းမဖောင်တော့ထမှာတော့တစ်ခါတွေ့လိုက်သေးတဲ့ဥစ္စာကိုကျုံတော့မှာတစ်ခါဆုံးသေးတယ်မင်းလည်းမင်းလည်းမင်းလည်းဟုတ်တယ်ခင်ဗျားမန္တလေးကနေသူလေးဆိုတော့တေးကြရဲ့လားဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်တေးကြရဲ့ဦးအောင်ဘောင်းရဲ့သားမန္တလေးသားအစ်စ်နေသူလေးနေသူလေးပြန်ပြောင်းလေတေးကြရဲ့တေးကြရဲ့ဟုတ်ကဲ့သူ့ဘောင်းလားဘာဖြစ်လာလဲ။အော်ဘာဖြစ်ရမှာလဲကွာ။ငါ့ကိုသူတို့ကမေးတယ်နေသူတွေလားတဲ့။ငါလည်းဟုတ်တယ်လို့ပြောလိုက်တယ်။ဟိုနှကောင်းလည်းဝိုင်းထောက်ခံတယ်လေ။ဟာ။အဲ့ငါ့ကိုတိုးတာပဲ။ကောင်းတယ်။တလောက်တောင်နေသူတွေဖြစ်နေတဲ့လူ။ကောင်းတယ်နော်။ကဲလောက်ပါအောင်လား။နေသူတွေကျော်ဝနဆိုဖီးယားလေးလှောက်လိုက်တာကဲပြောပါအောင်လား။ဟမ်ပြောဘူး။ဘာပြန်လဲငါပြန်လဲငါပြန်လဲဟာခင်ဗျားလေဗျာဘာလုပ်ပါလဲဗျာနေပါဦးဗျာဟုတ်ပြန်ပါလေကွာဒီအိမ်မှာလေငါမင်းလို့ပြောတော့ငါထိုးခံရတယ်အရိုက်ခံရတယ်ငါသာမင်းပုံမှန်သူလို့ရှိရင်အဖိုးရောက်တော့အချုပ်ထဲပို့မှာမနိုင်တော့သွားဟာခဏနေကျွန်တော်စဉ်းစားမိရအခုရှိတယ်ဗျာညောက်ကိုဗျာဒါကမင်းစဉ်းစားတာငါမသိနိုင်ပါဘူးနော်ခင်ဗျားလေဗျာဘာမှမဖြစ်စီဘူးလားခင်ဗျားထိုင်ဘာလဲဘာလဲမင်းစဉ်းစားထားတဲ့ဒီစားမောင်မြတ်ပြောပြောမယ်ခင်ဗျားဟုတ်မင်းလေးကနေသူရင်လားလို့တိတိကျကျမဲပြီးမှဘာဖြစ်လို့ဝဲထိုးကြတာလဲဟာဒါရှင်းနေတာပဲအဲ့ဒါမင်းမန္တလေးမှာလောက်ခဲ့တဲ့အရှုပ်ထုပ်တွေကြောင့်ဟာခင်ဗျားလည်းမဟုတ်ပါဘူးဗျာကျွန်တော်ကမသိပင်နဲ့ဒါနာမည်မဲပြီးတော့ဝိုင်းထိုးတာဆိုတော့ဒါတရားရောက်ကခိုင်းတာဖြစ်ရမယ်ဗျာဟမ်အေးအဲ့ခိုင်းတဲ့လူကဘာသူလဲအဲ့ဒါကိုစုံစမ်းရမယ်ဟုတ်ခင်ဗျားဝဲမစုံစမ်းပြီနော်ဟာမဖြစ်ဘူးမဖြစ်ဘူးလေကွာဟာအခုတော့ကမင်းလားလို့ငါ့ကိုမဲပြီးထိုးတာလေငါသူတို့အကြောင်းကိုသွားစုံစမ်းလို့ရှိရင်ဘာလို့သိပြမှာမို့ကိုနာလေဗျာခမရလေကျွန်တော်ရန်ကုန်စရောက်ကလေးကခမရနဲ့ပဲစခင်တာလေဗျာခမရဒုက္ခရောက်နေလို့ကျွန်တော်ထိုင်ကြည့်နေလားပြောကျွန်တော်ကူညီတာပဲမလားအခုကျွန်တော်ဒုက္ခရောက်နေလို့ခမရကူညီရမှာပေါ့ဗျာခမရလေမင်းကတော့ညင်းမရအောင်လုပ်နေပြီကွာဟာရငါတခုစဉ်းစားလို့ရတယ်ဘာလဲဗျာဒီလိုပါမင်းဘာအရှုပ်ထုပ်ကမှရှင်းမနေနဲ့တော့မင်းအဖိုးကြီးအမှန်တိုင်းဖွင့်ပြောလိုက်ပြီးရင်ကောင်မလေးတွေထပ်ထားလိုက်မင်းကောင်မလေးကိုကြိုက်ကြပဲမို့လားအဲ့တော့မကောင်းဘူးလားမကောင်းဘူးဘာလို့မကောင်းမလဲကွာဟုတ်တယ်လေခမရလေအဲ့လိုလုံးမလို့ဗျာပြပစီဖုံးဆန်းနေတဲ့အဲ့ကောင်မလေးကိုရနေတဲ့ကိစ္စကြီးဟဲ့ကျွန်တော်ကောင်မလေးကိုအဲ့လိုမလုပ်ချင်းကျွန်တော်ကောင်မလေးကိုကျွန်တော်ရဲ့ကိုစွမ်းကိုစားနဲ့သူ့ကိုကျွန်တော်ဘလောက်ချစ်တယ်ဘလောက်ကျေနားတယ်ဘလောက်ယူရတယ်ဘလောက်တွေးထားတယ်ဘလောက်မျက်နှိုးတယ်ဆိုတဲ့စကားလေးကိုလေကျွန်တော်ဖြည်းဖြည်းချင်းသူနားဝေအောင်ပြောပြီးသူ့ကျွန်တော်ပြန်ချစ်လာတဲ့အချိန်အထိကိုကျွန်တော်ကလေစိတ်ရှည်လက်ရှည်နဲ့စောင့်ပြီးတော့သူ့ရဲ့အချစ်ကိုလူးချင်တာမကောင်းဘူးအဲ့ပေးရှည်လေအဲ့ပေးရှည်ကြီးဟမ်မင်းအဖေပေးစားလဲဒီကောင်မလေးကိုရမှာမင်းကမင်းလုပ်တယ်ရမှာဒီကိစ္စအလုံးအတူတူပဲကိစ္စ哦လေမင်းရှင်းနေတာကိုရှင်းအောင်လုပ်လေဟာခင်ဗျားလေဗျာခင်ဗျားကုညီမလားမကုညီလားပြောဗျာဟုတ်တယ်ငါဘာကုညီရမှာလဲကွာ
ခင်ဗျားဒီအိမ်မှာဆက်နေလိုက်တော့ဟမ်တော့အတော့မကြရဲကောင်လေကွာတက်ပုံလည်းပြလိုက်တယ်ပုံစံလည်းတိတ်ချပြောလိုက်ရတာနဲ့လွဲပြောင်လွဲလာဟုတ်ပါရဲ့ဆရာတက်ပုံလည်းကောင်လည်းမတူမှန်းတော့ကျွန်တော်သိပါတယ်မန္တလေးကနေရန်ကုန်ရောက်လာတယ်ဆိုတော့ရှင်များပြောင်းများပြောင်းတော့မလားကျွန်တော်တိတ်ချမိတ်မရှိဘူးမန္တလေးကနေရန်ကုန်ကြောက်ရုံနဲ့ရုပ်ပြောင်းလာကွာငါလုံးထည့်လိုက်ရဟုတ်ပါရဲ့ဆရာရှင်မပြောင်းတဲ့ကောင်ကလည်းကျွန်တော်တို့ရိုက်သွားတာဟာဘယ်လိုတော်တော်ညံ့တဲ့ကောင်လေကွာအများနဲ့တယောက်တောင်မှပဲခံခဲ့ရတယ်လို့ဒါမှမဟုတ်အစ်ဒီကထက်မမအောင်တပည့်ချက်ကိုလည်းတော်တော့ဒီနေ့ကတေးကြအောင်ငါကိုယ်တိုင်စီစဉ်မယ်ဆိုတော့ပြုစုပေးအောင်လိုက်လာတာပါ။လာပြုစုရအောင်ရှင်းနေကျမနဲ့ပါဆိုင်လို့လေ။ဒါမင်းကလေးခံတော့တော့ထွက်သွား။
တိမမတိတာအခုတော့သူခင်ဗျာသနာပါတယ်သူတို့တော့ရှောက်သွားရတဲ့တူပဲအော်မဖောက်ဆက်ရဖို့လူလေးကြီးလားတောက်ပါရဲ့你那那干没哦，我他妈没，我呀他妈怕没有病。马路干嘛？没没路，俺走马路没没。没走没了，现在没走干嘛？那在我那路没干，没没路。来着呢，老板不，苏菲亚对哩，苏菲亚对，好的，给哟，哎，这苏姐来着，过年对嘞，要吧的。你本事也不要的。哦，俺给的，怎么有的啊？俺给的，哈，我哪来的？我哪来的？快，去他们那。好。去去去。你有病，你搞错了，要不弄你话，给别人录了，我接我来，别搞，别搞，别搞，哈，我都搞呗，干啥子我没搞你哟，本地的就不要管别，不要不乐意嘛，不乐意别了，我到哪不骂你，哪不骂我的哟，对吧？哎呀耶！哦，后年要去在干啥的嘞？哦，地板子里被被当满了呢，在那等呢。呀，你跑来拉票呢嘛？哦，个嘞呀，有吧个嘞呀？有只猫。啊，有吧嗦？有只猫嗦。有吧个嘞呀？哎，有来吧？有只猫。哦，个嘞呀，嘞有吧瓜呀？呀，那，今天呢？这你妈了，坐。啊。来了。啊。那没有别的了。
先别你们了，这啥都没有哦，这不假多啊？哈，假的没假吧？这边，哼，都假了，有个这边，别没来这啥？喂，那个，哎，哦，我看见了，看见了，我看见嘛，天马来看见，这啥那个多对了，都对了，我。 เฮ้ยฮักกูว่าเมาเฮ้ยรู้เลยนี่ก็เลยทายเอาเฮ้ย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 เฮ
ကိုမောင်ရဲ့ပြန်မလာရမလားအဲ့တော့ကျွန်တော်ရေပေါ်လာလိုက်ပြီကျွန်တော်လိုက်ဖို့ခဲ့ပြီလို့ဟုတ်ပါဘူးဟာဟာဒီကထားလေးကိုပြန်မထားမှာပေါ့ဒါအဲ့ချောင်းကြည့်ချောင်းခဏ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 ချောင်းဆက်လာဘယ်လိုလုပ်မလဲနှစ်ယောက်ဆက်လာဘယ်လိုလုပ်မလဲနှစ်ယောက်ဆက်လာနှစ်ယောက်ဆက်လာလို့ရှိရင်ဒီကောင်ကနှစ်ယောက်ကြောက်ရချမ်းနေခိုင်မယ်အင်းကြီးကိုတရက်ဖက်ကြီးဆွတ်လိုက်ပါဘောကွာနှစ်ယောက်လည်းရမလားအဲ့လိုလုပ်ရမလားသူပြန်လာလေဗျာလုပ်ရတတ်ဘူးပေါ့ဦးတည်စားပဲလားဦးတည်စားပဲလားငါ့ကိုသွားတော့သွားမယ်သွားမယ်နေလက်ပြောက်နေပြီနော်အိုးဘိုင်းကအေးတောင်းနေသူတွေဟုတ်ဗျာဟုတ်ဗျာမင်းပြင်းနေတွေ့ပြီလားဟုတ်ကဲ့တွေ့ပြီခင်ဗျာဒီကမင်းပြီဆူလို့ဆိုပြီးတော့စိတ်ဆူပြီးတော့ထွက်မသွားနိုင်အောင်နော်ဟာရပါတယ်အဖေကကျွန်တော်အများကြီးဆူနေကြပါဒါကျွန်တော်တို့ယူနေပါခင်ဗျာဟုတ်ကဲ့ကောင်းကြောင်းနာဗျာဟင်ဗျာဒီကမင်းတို့ညောက်ကဘာဖြစ်နေကြဒီမှာအင်္ဂမိတ်ဆွေကိုအင်္ဂယုံလဲပို့ပြီးလိုက်ဟုတ်ပြီလားအော်ဟုတ်ကဲ့ပါအင်္ဂယ်ဟုတ်ကဲ့ပါဟုတ်ပြီအမေအင်္ဂယ်ချောအော်ဟုတ်ချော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 အာမနာရီမမင်းနဲ့တော့ကောင်းကောင်းလုပ်။ဟုတ်ကဲ့ပါကိုလေး။ဟာ။ဟာ။အပေါ်ကကိုင်းကြီးနဲ့။အောက်ကဘောင်းမီလုံးနဲ့ဘယ်လိုပြစ်တာလဲ။အော်အဲ့ဒါဒီလိုရှိပါလေဖေ။ဟိုတားလေဟိုဒီရုံးပါဆိုတော့ဟိုအပေါ်ပိုင်းကဟိုအောက်ပိုင်းအောက်ပိုင်းမမြင်ရဘူး။အပေါ်ပိုင်းမမြင်ရတာဆိုတော့ဟာလွတ်လပ်လပ်ရှိအောင်ဆိုပြီးတော့ဘောင်းမီလုံးကိုထားလာ။ဟဲ့။ဟိုစီကံမရှိတဲ့ကောင်းကြီး။ဒါများတစ္ဆာတီးခံနေရ။တော့ဟုတ်ကဲ့ဒါပြန်ပါခင်ဗျာ။ဘောင်းနေသူတွေတော့ခေါ်လိုက်ရဲတော်ဒီကဆိုးကြီးရပြောတယ်ငါအိမ်လေးမှာငါပြန်နေပြရစီလို့အခုပြဿနာဒီကုန်ချုပ်ကုန်မရှုပ်ပါဘူးဗျာကော်မတီမှာရှင်းလို့ရှင်းလဲရပါတယ်ဟာလေမီးလွယ်လွယ်မပြောနဲ့အခုဟာတအိမ်ထဲမှာ၄ယောက်ဆုံးနေတာမင်းရဲ့ငါရဲ့မင်းအဖေရဲ့မင်းရောက်ခေါက်မှာဒီ၄ယောက်ဘယ်လိုလုပ်ရှင်းမလဲကိုရဲတွေ့ဟေးနော်ဟေးကြောက်ကြောက်ဘောစာသမင်းစားဖို့ကြွားပါလေအေးလာမယ်လို့ဟာညနေညနေညအေးဟိုမင်းတို့ဘောစကိုပြောလိုက်ဒီသမင်းဝိုင်းမှာငါနဲ့ကြော်ရောင်းနဲ့အတူတူစားအားမှာစားမယ်လို့ပြောလိုက်ဟုတ်နော်ဘာလို့ရှောက်ပြောလဲနေ့ရောင်းလုံးဘောရဲ့ပြတ်တယ်ရှောက်ကုန်မှာပေါ့ဗျာညဒီရင်းကြီးတောင်းနေတယ်ဘယ်လိုမစားလဲဟာကိုနေတယ်ပြောပါလေကိုကြော်နေတယ်မှာသူစားပဲဟင်ဒီကောင်ဘယ်လိုပြရတာဟောနေပါစေရပါတယ်ရပါတယ်ကဲခေါ်လိုက်နေဆုံးခေါ်လိုက်ဂျက်ဘော့မေကြီး
တမင်းတွေကထပ်ခုခဲ့ရော။ကျောင်းတော့မပြဘူးလေ။မင်းပဲကိစ္စမင်းနဲ့ရှင်းအောင်ပါဗော။ငါတယောက်ထက်တော့လို့ရှိရင်လေ။ဦးတိဆာငါ့ကိုလေနေသူတွေလုံးလည်းခေါ်လိုက်ကောမင်းပြန်ငါ့ကိုလူလေးတို့ချုပ်ထက်တန်းပို့လိုက်မှာဗော။မရဘူး။ရှုံးနေတာ။မင်းမလိုက်ခဲ့။ဒါဒါကြလေ။ဒါကြလေရော။မင်းကမင်းပြန်ဆော့တော့အော်ပြီ။ဟုတ်တယ်နော်။ဒီတော့အမေဘာလို့ဒီလဲဆိုကျွန်တော်ပြောထားလို့ရှိရင်အခုရကြောက်ပြတ်တယ်လားရှာမှာပေါ့ဗျဒီလဲဆိုကြောင့်ခင်ဗျားဒီအချိန်ကိုရောက်လာတယ်ဗျာခင်ဗျားပြန်ဝင်ထားရောက်ဘာလည်းမဖြစ်သေးဘူးငါကရလို့ရှိရင်မင်းအဖေကငါ့ကိုသူ့သားလဲဆိုကိုဘာလို့ယူထားလဲငါ့ကိုပြဿနာရှာမှာပေါ့ခင်ဗျားလေအဲ့ဒါဘယ်လိုလုပ်မလဲဗျာတို့ပလိုက်မယ်ဘယ်လိုမဖြစ်လို့ရောက်ပါဗျာဟုတ်ပါလားညောစလုံးလာခဲ့ပါဟာจาบีกว่างาแล้วไม่สงสารเจนน้องงาจานน้องเห็นน้องอย่างเนาะอ๋อขะเหมี่ยเลยเปียอะเย็นโนก็ขะเหมี่ยไปเปียเลยกางๆเนี่ยอะไรกางๆซ่าอะไรเซ็งมั้ยสู้ฮะอะเย็นโนก็เซ็งน่ะบากว่ากูไม่เซ็งน้องกว่าซ่าแล้วไม่เปียตั้วแล้วไม่เปียบ้ามาไม่เปียงงาเซ็งขึ้นล่ะอ๋อขะเหมี่ยเลยเปียจนโนเซ็งขึ้นน่ะเว้ยเปียฮะมีเซ็งขึ้นเนี่ยสรว่าก็เมนอภิเมนยกขึ้นมาเมนบ้ามาไม่ปิดหูงาละอะเหลิงปอไว้ดอกจ้ามากว่าขะเหมี่ยโง่ไปเลยบาเนี่ยเปียขะเหมี่ยล่ะแล้วไม่รู้บ่ตูอ่ะโง่ล่ะล่ะลงเลยแกบาดิมาအဖြစ်မှန်ပေါ်သွားပြီလို့ရှိတယ်။အေးကျွန်တော်ခိုင်းလို့လောက်ရတာပါလို့ဘိုးတို့နေရာလုံးကိုကျွန်တော်ပြုတ်ပေးမယ်ဗျာ။အဲ့ဒါဆိုခင်ဗျာထောက်မကြတော့ဟုတ်တယ်မှာ။ဒီတကယ်ပြောတာနော်။ဟောကျုပ်လူကြီးပါဗျာခင်ဗျာလည်းမလိမ့်ပါဘူး။ဘာလူကြီးလဲ။မင်းကလည်းအသက်ငယ်တယ်။ကျုပ်လူငယ်ဗျာမလိမ့်ဘူးဗျာ။ခဲပါဗျာခင်ဗျာဘာမှစိတ်ပူပူနေနဲ့နော်။ခင်ဗျာဘာမှမဖြစ်စီရဘူး။စိတ်အေးလက်အေးထားပြီးအိမ်ပေါ်မှာသွားတက်နေကွာ။သွားသေးကြတယ်နော်။သေးကြပါလေခင်သွားပါ။ဒိမ့်နေရပါ။အားလုံးပါဘုံ။ဟိုအဲ့လိုဒိမ့်လိမ့်မမာနေလို့ပြောနေ။ဒါကိုသိရတယ်လို့လည်း။ဩ။ဒီလိုကြတော့အဆင်ပြေနေတယ်။ဟ
ငါလဲဆိုဖီယာလေးကိုလော်ထားအာဘွားတော့လောက်ရမယ်လူရှိပါလို့လေဘယ်လိုလဲဆိုတော့ဒီလူလူချင်းချစ်ကြတဲ့နေရာမှာဒီအနိုင်အမြင့်ပေါ့ပြီးအကွာအဝေးဒီစိတ်နေပေါင်းလေဆိုအရင်မကြည့်ပါဘူးလေယားအဓိကအချစ်အချစ်ခိုင်မြဲပေါ့တာအရင်ကြည့်ပါခေကစိတ်ကူးရေးစကားတွေလာပြောမနေနဲ့အချစ်ဆိုတာကြာလာလို့ရှိရင်ဇိမ်ခံကောင်းအောင်မအဲကုန်းဖွင့်စီတဲ့လောက်အရမရောက်ပါဘူးကွာဟာဦးလေးကလေကျွန်တော်လူငယ်ပါဦးလေယားကျွန်တော်လူငယ်တယောက်ပါကျွန်တော်ရဲ့ဘဝဟာအညွတ်တလူလူတက်ဖို့အတွက်အခွင့်အရေးအနေထားအများကြီးရှိပါသေးတယ်ကျွန်တော်ချစ်တဲ့ကောင်မလေးကိုကျွန်တော်ထမင်းရတော့မရက်ခိုင်းပါဘူးလေဟဲ့ကမင်းတော့မှငါအလုပ်ပေးတယ်လို့နေတိုင်းအစဉ်ပြင်နေတဲ့ဥစ္စာဟမ်နေစမ်းပါဦးမင်းရငါသမီးကိုဘလို့အစွမ်းစားနဲ့တင်နှောင်းတင်နဲ့ထားနိုင်မှာမဟုတ်လို့လေဟင်ဒီမှာဦးလေးဦးလေးရဲ့သမီးကိုကျွန်တော်တကယ်ချစ်တာပါဗျာကျွန်တော်ဦးလေးရဲ့သမီးကိုဘလောက်နဲ့တင်နှောင်းအောင်လဲဒါကိုပဲပြောပါဦးလေဟာဟာကြိုက်တယ်မင်းဘက်ကအဲ့လိုပြောရလို့လေငါဘက်ကပြက်ပြက်တတပြန်ပြောရတာပေါ့မင်းငွေ3,500ကိုတလအတွင်းတင်တောင်းနေရင်ငါသူမင်းနဲ့မင်းကိုပေးစားမယ်ဘယ်နဲ့ဟုတ်ပြီလေဦးလေးရဲ့စကားကိုဦးလေးမှတ်ထားပငါဒီလိုဘွားရောက်ရတာဖြစ်စားကြဒီစမ်းမငါထောင်ကြနေတဲ့အချိန်မှာမင်းတို့ညဘုတစ္ဆာရှင်မှာအလုံးဝင်ခိုင်းတာလားအချိန်နေဘူးဟာဦးတစ္ဆာရှင်မှာအရန်ဆင်ပြေပါလေဆရာကြီးကျွန်တော်ကိုရံတော့ကိုရေးရာရှိဘော်ဒီကတက်တော်ဆောက်မန်တိုင်းပြောရတော့တောက်လို့မရပါဘူးဆောက်ရှော့ဘာတောက်တောက်ဘာလဲထားလိုက်ပါတော့ကွာဘာပဲပြောပြောမင်းတို့နေရသစ္စာရှိမှာရှိနေတာငါတော့ကောင်းလို့သစ္စာသစ္စာမင်းရဲ့စည်းစိမ်ဥစ္စာတွေငါစီကိုမကြခင်ရောက်လာတော့မှာပေါ့ကွာဟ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 ာကိုယ်လည်းဘာပြောမှမသိလို့ပြောလိုက်မိတာပါကွာ။ဒေရီကလည်းသူရဖို့ကြတော့3,500ပြီးတော့တလအတွင်းသူ့တမျိုးကန်စားမဲဖောက်နေရတာမသိဘူး။ဟောရှင်ဟုတ်မှာပေါ့။ဟမ်ဘာလဲ။ပေါ့လေကန်စားမဲဖောက်တာလေ။ဒီခေတ်ကကန်စားမဲတွေခက်စားနေတယ်။ဟင်းဒါလွယ်ပါတယ်။ငချင်းစီနဲ့ငချင်းကြော်လိုက်ပြီးတာပဲ။ဟာဘယ်လိုတော့ဘာဘာဘာငချင်းစီငချင်းကြော်အောင်။ဟာလွယ်လွယ်လေးလေသူ့မိကန်တရတွေကပတ်စပ်3,500ကိုခိုးလိုက်ပြန်ဒီကောင်ပေးလိုက်ဟုတ်တယ်မလားအဲ့ဒါလည်းပြန်ပြီးတင်တောင်းလိုက်လေဟုတ်တယ်ဟုတ်တယ်အမလေးအန်အောပါအန်အောပါနော်ဒေဒီကိုများအထင်ကြီးလို့ဟမ်မိခံတက်ကြတယ်မှာ3,500မပြောနဲ့50တောင်မရှိဟာအဲ့လိုမွေးသွားပြီလားဘာလို့မွေးရမှာလဲဘာမှထားတာဟုတ်တော့ဟုတ်တယ်လေကွာမလေးမခံချင်စိတ်နဲ့တာပြောလိုက်ပြီတာတလအတွက်3,500ရှာဖို့လွယ်ကောမလွယ်လားမမဘူးလေအဲ့အကြံတစ်ခုကတောင်းလိုက်ပဲလို့ပြောတာခဏပြောလို့လေကိုနေသူရင်ပြောသလိုငချင်းစီနဲ့ငချင်းပြန်ကြော်လိုက်ဟောဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟင်ဆိုးဆိုးကပြောတော့မိကတိရတဲ့မှာ350တောင်မရှိဘူးဆိုဟုတ်တယ်လေမဟုတ်လေကိုကလေဒီလိုကိုကိုနဲ့ကိုနေသူရင်နဲ့ပူပေါင်းပြီးတော့ဒေဒီကိုပြန်ပေးဆွဲ3,500တောင်းကလေးက3,500နဲ့ဒေဒီကိုပြန်ချွေးပြီးတော့ကိုကအဲ့3,500ယူပြီးတော့ကလေးကဒေဒီစီမှာပြန်တောင်းကောင်းလိုက်တာကောင်းလိုက်တာဟိုကြည့်လို့ကောင်းနေအားမဟုတ်အကြံကောင်းနေနော်
哎呀，我阿妹没去问呢，跑到爱路的，我接考了。对，我路在么？你接吧。哎，看看，我冇听到我声音，就是我那不光我阿妹是路。没啊，不对的。巴比龙安内不帮你啊？就侬那没巴说。乌铁沙也等眼睛，曼德里亚乌奥毛也丢你。今年放假路不要不要路，乌米达内就侬那今年丢路来个。啊，今年丢嘞？哈！啊，今年丢一年丢，不帮路没下步。No no no no。看那内话乌米达，就侬乌米达也个乌铁沙也。ซีเซนอุตส่าห์ลงมาเสร็จหมดแล้วจนเอาเสื้อเหมือนซาร่าจนเอาอุลีอุอองมองเห็นซีเซนอุตส่าห์ไอ้เราจนเอาอุ้มยาดาวกุญยเนี่ยจนเอาเอเชียนี่ว่ากำลังจะพูดจนเอาอะไรเนี่ยอ๋อมีอะไรเชื่อในใจไหมกว่าใช่ไหมมีกุญยงอาบ้ามาดูงั้นมาเด็กเป็นเด็กเป็นเด็กมีอะไรสิเด็กมีแต่เนี่ยที่เจ้าลาบิงเอาลาไม่เชื่อเนี่ยเด็กเป็นเด็กเป็นเนี่ยมีอะไรยิ้มจีบอู้ยิ้มจีบอู้กำลังส่งเด็กกู ไม่ต้องเลยนะเมียเราเยี่ยมจีบอู้ยิ้มจีบอู้กำลังส่งเด็กกู้กำลังส่งเด็กกู้มาทะเลนั่นเลยมาเบียวว่าอุสกาอุสกาจีอุสกาเจนเนี่ยมีเงาบุลูกกำลังมาเฮ้ยงากระงากูเสียอ่ะมือเรียอาลูซีดิ้งชันนารีอาลูโลเจนเนี่ยมีมือเรียลบุ้มเนี่ยเบียวมีมือเรียลกำลังมางาบาลูว่ามาลูว่ามาเหรอเสียอีกทีสาวที่ใจกูบอกว่ามันผิดไปเนี่ย รู้เสียอีกอ่ะพ่อแม่มาทำที่ไหนเราไปจูดตุ้มเขาอะไรเอ้าเสียอีกจูดตุ้มเขาตัวเขาบ้างอู้ตุ้มแม่สัวอาหน้าไอ้รู้อาหน้าไหนเอาไปรู้มั้งไปดีไม่ดีอะไรอย่างเงี้ยนี่มาจูดตุ้มเอ้ยโอ้ทำไมเชื่อไม่สัวเลยเชื่อไม่ได้ เนี่ยมันทิ้งใจสูงอาณาจักรไอ้คนเนี้ยมึงน่ากลัวใหญ่ก้าวหนึ่งตุ๊กฟิลี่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 ตุ
ဟာအော် sorry sorry ဟိုဟိုရောင်းပါဘောဖေအဲ့ဒါဆိုဦးကလေနေပြီနော်အော်ဦးမြဲကြီးကြီးနေပါအောင်ပဲကြီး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 နေပြီမှာပဲပြန်လာပြန်လာနေပြီမနော်ဆူစီရလေငါတို့ကပတ်ဆူရမယ်အဲ့တော့ဦးသစ္စာကိုမရက်ခင်ဘုမောင်ကြီးရိုက်ဆူပြရလေတော်တော်ပင်မနေပြီလားပင်မနေတယ်ဘုပေါ့အဲ့ဒီသူဆန်စားရဲဆိုတာပေါ့ဩအဲ့လိုမပြောပါနဲ့ဆူပြရရဲ့ဆူပြရလေးကိုလေအန်ကေရကုသူစားရင်လို့သဘောထားပါလေပြည့်စုံမြင်ရတယ်။တွားလေးသူတတိယ။ဟဲ့။ဟုတ်ဘူးလေ။ဟိုတွားလေးသူတမီးလူမေကိုတတိယလေလို့ပြောတာ။ဆိုဖျားနဲ့သူမေရလေ။မျက်နှာနဲ့ပူလုံးလို့အားလုံးတူတာ။ဟဲ့။ဘာလို့မျက်နှာတွေတော့တော်တော်တူတာအဲ့ဒါကြောင့်
ဟုတ်ကဲ့လေခဏမှသွားကြ။အော်ရဲအန်ရပို့ပေးလား။ဟမ်။မဟုတ်ဘူးလေ။ဟိုတနေ့မထင်ပါနဲ့။အန်ကရဲ့နေရာမသိမှသူလိုက်ပို့ပေးမယ်လို့ပြောတာ။လာ။ Sorry sorry ไปย่องนี่ล่ะเลยฮะเอ๊ะไปย่องนี่ล่ะเลยอ๋อมาให้ดาโอ๊ยเฮ้แล้วตุ๊ตุ๊ตุ๊นี่แหละไอ้นี่ดิฮะพี่ก็อโบยฮะอโบยอโบยอโบยไปเลยโอ้ดากว่าလုံးလာမှာဘူးဟုတ်ပါဗျာဟုတ်ပါထောင်ဝထွထွချင်းကျုပ်ကိုရဲ့မျက်ခွဲကြည့်ဖူးချင်းလွန်းလွန်းဒီကောင်းလေးနဲ့ကောင်ပင့်ခံရဟာအော်ဒါဆိုမင်းတို့နဲ့ရဲ့အကြံစီတဘောဟဟာ Yes bossရလာဖြည်းဖြည်းပေါ့ဘိုးတော်ရဲ့ဘိုးတော်နဲ့ဘိုးတော်သားကိုအပြည့်ရှင်းလိုက်မှဘိုးတော်ပစ္စည်းတွေကျွန်တော်ရအောင်အားကြောင့်ဦးမြင့်တာနဲ့ပေါင်းပြီးတော့ဒီလိုစီစဉ်လိုက်တာမင်းတော်တော်ပက်ဆက်တဲ့ကောင်ရည်တွင်းလာမှဇောင်းမတိုက်တဲ့ညံနဲ့လေဟေးလီခင်ဗျားဒီမှာလာပြီးစူးညံနေတဲ့ဗဇက်ပိတ်တာအဲ့ကျဲရှီဒီစားသမီးကြီးကိုပုံထလိုက်This is how 3300 ne la ywe lu. Da la. Yes ya yi. Wa. Oh, dai. Chino ma phu shi. Yin nu wa le kwa. Phone le ba le da ma shi bu.
要把水封起来。干封东西？三路呀！下来。没没事。好表弟啊，我啊，今天陪我表妹做了龙尾刀，没给啥哩。是嘞嘞，等下也没啦，反正也没事，先别买。哎哎，表弟，老的苦啊，我。哦，也嘛没错嘛，谁来介绍？嗯，找你家呗，也老妹妹，好没啦，家呗。莫 ，hello hello， 等下呀，等下呀。啊，我是这儿的表弟。弟弟，我表妹摔到家了，哎，等下也没有。啊！你有变变衰态？啊！我是不是都讲嘞？现在是搞哪样嘛？都不好嘞！我不玩嘞，手表耶！现在看等一下没路吧？我不玩嘞！啊！这下是被木的，啊！你要跟我来听嘛？跟你要几样嘞？爸妈没撇的路呗？哦，爸撇也蛮嘞，爸妈没撇不？你都说嘞，就这样啦。哦，第六啦！第六，第六。嗯嗯，问到来着，问到来着。嗯，谁表的叮咚呀？路上就那么表的，突然叮啊呀，那鱼嘛的，叮啊呀！我的天！吹在你老婆瓜，啊，不如没人呢嘛。别说拉皮没路，他没了，啊，够倒霉了，没没没。哎呦，你过年来呀？啊，过年还是过了点，风在大呢。叮啊呀，叮啊，没错，新年叮嘞。你都搞嘞，妈一叫我娘子了，都给你跪着。看到你，我都不在。我刚刚是要留言，这边说来你说哪里？啊，我表妹不说要留言，那不？啊，妈嘞，跟你阿表哪来呀？一秒没录了。跟你阿开那录完了，跟你阿爷，我跟你阿表嘞，那我得敲门哟。我跟你爷来过，不要留言，不就搞了？我跟你爷有爱。算是我也谁不背的，啊，够小房子了，没小奶母了，不要来。免得，都若不老实实小背来吧。不小奶母，嘿呀，哎呀，伢来我有提高牛了，我不要没，俺都来我怎样没，小奶。看到了喂，免得耶，都若谁识的没识的，提高嘛没加呗，啊，提高乌得少拉远不？乌得少都若拉远，就那若免得乌得少那样嘛，啥特别来没？那所以，我这啥也办啥木的啊？我们也得办哪位不？小妹子，哎呀，好嘞！奶奶爸爸小妹妹都漂亮。啊，奶奶爸爸小妹妹，我都要打死你家伙！我老死你了嘞！你也够在俺的。嘿嘿，嗯，哈，大叔你高兴啊？哪里没带着老婆？八岁，八岁，哪里？不要，哪里那边拉月路，不要来。谢谢阿姨。啊，你哪来过？老来的，地铁车站也来也当的。后面阿来的，地铁站车站里，都在西路一铺一一当的不落了。对嘛，今朝都变没水没流动啊，等俺也当当了哩，我俺等都不落的。啊，黑哥，俺都变没水没流动啊，等俺呀，过夜嘛哩，俺俺等都伢好变了哩，奶奶这位奶奶搞不懂没？后面阿来的，给他来把路边，俺等的，有点麻烦，阿陪阿来陪养你们，我们队伍。黑哥。你那边呢？边没说开的，那等于我没得了。把人家表弟啊，你看，没没劲的嘛。那倒不了吧？给，把他表弟的，对吧？不是俺这一边哦，都到前面的啊，都俺们这边的。来来来来，哎，人家几岁？不是一岁了啊？你读的呢？谁呀？这么老？我把家掉个，叫我哪？
เสียงเนี่ยไม่มาตีชาได้มั้ยเสียงเอี้ยวเลยตีชาเนี่ยเป็นมากอมมานี่ไม่เอาสิเดี๋ยวก็เลยเอาวีเนี่ยเสียเอี้ยตะมีโหน้องเดียวก็สู้พี่อ่ะแต่ตัวเสียงไงน้องไม่มีหรอเสียเอี้ยมึงอยู่แต่กว่ามีน้องอะไรพวกกองน่ะกองก็เลยเอาวีเนี่ยสู้พี่อ่ะหมดแต่มะล่ะอ๋อๆๆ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 
อีบากว่าอีบาไม่น่าจะชอบนี่ล่ะเว้ยเสียงมันน่ะเสียงเอ๊ะเจ้ามาเนี่ยเจ้ามาเนี่ยยกขาเลยเนี่ยเอาสลงอ่ะไม่ติไม่ยิงนี่สู้တော့ตะมี้ก็ดูแล้วไม่ติโหเดียวก็งาไม่ยิงญีญีก็ปู่ไกลเมย์สู้တော့ตะมี้ ตมี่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 เดดดี้ตมี่ก็ดีมาฮ่าตมี่มาพ่อเลยมาพ่อเลยฮะเดดดี้กางเอาใหญ่ขันเลยฮะลูกอุ้งหนักดิไม่กางเนาะ ก็มาดิ่งก็ไปดาวเลยแล้วแล้วแล้วแม่แม่โอ้โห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 โอ
ဘာကြီးနာပြူးချောင်းရမယ်။အော်ကုမ္ပဏီကစီးရင်စရာတွေအကဲမလာပေးရပါဘူး။ဟာတိုင်းတိုင်းအရှင်းနဲ့နေထူးနေတယ်နော်။ရင်းနေသားပါ။ဟမ်အကဲမထေတာပဲ။ဟမ်မဟုတ်ဘူး။ဟုတ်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 အကဲရင်မွေးစရရင်မွေးရတူကြီးဖြစ်တော့အရှင်းနဲ့တစ်ခက်ပြီးပါဟုတ်တော့တော့ဘာလေးပါကြည့်နော်။မကြက်လေးရ။မနက်ကမင်းတို့ရဲ့လောက်ဒီကပြအောင်လေ你弄过来炸了一个哇。嗯ดิกาแฟตากาแฟโหตะมี้อเปลี่ยนตั้วจังเลยหนูไม่พูไปโหอปอมีอยู่เล่มใหม่ชื่อเหรอแจ้งทําอยู่ล่ะดิดิจะเก็บอ่ะดิเก็บดิโหเนี่ยตะมี้ด้วยดิแจ้งทําอยู่รอบตะมี้เองัดตะมี้ด้วยโหอีกเหรออยู่อ่ะตามมาเซ่ยาฉันกะซีเนราไอ้หนูปะสันโนตะคาบ่อบ่บ่ไปบูฮะตะนี่เลยด้วยด้วยด้วยกว่าด้วยด้วยปะสันอันแกอะคันเนี่ยโคล่ะฮะบาลุโคล่ะมาแหละเดี๋ยวโกไรจิๆผิวๆเนี่ยหมูโพไปไล่ค่ะถ้าเราตะนาวฟ้าไปเลยดีกว่าไอ้ตะหลอกอันแกอ่ะเจ็ดตะหลอกอยู่ด้วยကလေးရဲ့ဟုတ်ကူရဲ့လား။အော်ဟုတ်ပါရဲ့ဆင်မ။အရှင်ရဲ့ဆိုပင်ကောင်းလို့ပေါ့။သာတို့မှာမင်းရဲ့ချစ်လာပါတော့ညီတွေမင်းရဲ့ပိုင်ဆိုင်မှုတွေအားလုံးလွှဲပေးပါတယ်ဆိုတဲ့လက်မှတ်ကိုထိုးမထိုးနိုင်ဘူးကွာမထိုးနိုင်ဘူးမိဘအမွေနဲ့မင်းတို့ကခွင့်ယူပြီးသွားပြီပဲ
ုတ်ကျန်တဲ့ငါရှာထားတဲ့စီလုံးစားတယ်မြို့ငါမပေးနဲ့ဘူးထုတ်လည်းထုတ်မပေးဘူးဟာမလောက်ဘာတဲ့အဲ့ဒါစီလုံးလေးရောက်နကူဝဲမယ်ဟုတ်တယ်ဟာသူအင်းမလားသူပြရမယ်အေးသူတို့ဟုတ်အေးဟုတ်တယ်အရင်ဒီမှာတောက်တယ်လေဟောအခုဘာလဲဟာဒါလေးလာမရှင်းပြနဲ့ငါမသိချင်ဘူးငါလိုချင်တာမင်းရှိရပိုင်ဆိုင်တဲ့စီးတဲ့ဥစ္စာအားလုံးပဲမင်းကစိုးရုံမန်းရုံနဲ့မကဘူးရုံမလိုက်လားကွာမြစ်တာဆိုတဲ့မင်းရဲ့နာမည်တော့မလိုက်ဘူးဟာလုံးလုံးလေလုံးလေထဲလုံးလေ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 လူဝေမောရှာလူဝေမောရှာဟာဟာနာမည်တဲ့ငါလိုက်တာဗောငါနာမည်ကမြစ်တာလေငါကငါမြစ်တာထားတာကဲမင်းထိုးပေးမလားမထိုးပေးဘူးလားပြောလက်မတော့မရဘူးလက်ပြီးပဲရရအဆုတော်မယ်တော်မယ်တော်မယ်လာအကေရှိတော့အကေရှိတော့မမီးတော့မင်းဖေဥရောမောင်းတော့ဖမ်းထားပြီးသွားပြီအခုမင်းမရောက်လာပြီဆိုတော့တာဖာနှစ်ယောက်စလုံးတခါလဲရှင်းပြီးသားဖြစ်သွားတာပေါ့ဒေဒီကိုကိုအော်လက်စတတ်တော့ခမရရဲ့စနက်တွေဟိုဗျညဗျာခမရကစကားရည်များတာဗျာခမရကအကုန်ရှင်းပြမယ်ဆိုအခုလူဆောင်နေရှင်းလိုက်တော့လေဟုတ်တယ်လေကိုဘဆွေကိုလူတာဟာဟာနော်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 ငါမြစ်တာကွာငါမြစ်တာဟာဘယ်မြစ်တာမှာလဲဒါသစ္စာဥမြစ်တာဒီလိုပုံမဟုတ်ဘူးဩမင်းကလည်းငါမြစ်တာပါဆိုကွာငါမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဟဲ့မောင်ပါဆိုဒီကိစ္စကိုမင်းခဲလို့သစ္စာနေအောင်မြစ်တာဝင်တာလေမင်းခိုင်းတာလေမင်းမေ့တော့ပြီကငါမြစ်တာကွာမင်းကလည်းအောင်မာဟွန်းဒါဆိုသစ္စာပါမလို့မသိဘူးလေသစ္စာပါမဟမ်သစ္စာပါမလားငါဒီလိုပါအလ္လာဟေးဟေးဟေးမင်းတို့လေမင်းတို့ငါ့ကိုရှေ့ရသွားဆိုရှေ့ရသွားငါရှေ့ရသွားမင်းတို့ငါ့ကိုဘယ်သူဆိုလိုက်တာလဲပြောငါကောင်းဘယ်သူဆိုလိုက်တာလဲပြောဒီကောင်ဒီကောင်ဒီကောင်ဘာဒီကောင်လဲအော်မမမမဟဲ့ကောင်တစ္ဆာဟင်တွေ့တယ်မလားမောင်ပါဆွေမင်းတွေ့တယ်နေဆိုတစ္ဆာအဲ့ဒီမှာမင်းရှင်းရခုရှင်းရှင်းဟေးရလေဟေးဟုတ်ဘူးငါကမြစ်တာငါကမြစ်တာကွာဟုတ်တယ်ဟုတ်တယ်မင်းကတစ္ဆာသူမြစ်တာမြစ်တာပေါ်တော့ငါတို့ရောက်ရကြဟာဟုတ်တယ်ဟုတ်တယ်ဟဲ့မင်းဘာမှကလင်ကကြည့်လုံးနေနဲ့မင်းငါသစ္စာငါကမြစ်တာဟဲ့ကောင်ငါမြစ်တာကွာဟင်
Pak punya ni macam ni. Minta nama min. Nama apa saja. Ama ama. Baiklah. Minta mereka juga ada dua ribu halah. Jilai juga ada lima ratus orang min. Nama apa saja. Minta ini. Nama apa saja. Hei. Minta apa lagi saja. Hei. Nama apa saja. Hei kau. Tisa. Nama apa saja. Minta apa saja. Kalau kita belum ni. Minta ini. Minta apa saja. Belum ni. Nama apa saja. Tisa. Hamba bu. Minta. Minta apa. Hei. Okey. Nama apa saja. ดูเลยดีมากำมังมาจองวันนักขมิ้นตาดีมากทางนั้นฮะเนี่ยดูเลยฮะเดี๋ยวมีเนาะมีจองวันนักหรอไอ้ที่ทำมาเอาเลยเอาจนวันนี้ดูเลยมาโอ้ป้าจองวันนักหรอเฮ้ยเอาเนี่ยมีเนาะเกี่ยวกับเอาเลยอะไรท่าอะไรบ้าอุลี่อะอุติสาระอุมีดาระอะไรอย่างเดียวอ๋อเฮ้ยก็เฮ้ยก็โอเค ดูนี่กูจะรู้ว่าที่นี่มาหรอถ้าอุติสาสีกว่าเอ้ยงั้นที่สาลีนี่อันเดียวเองนะนั่นแหละเช่าลุงเลยดีจะขาดไปแมนดีเลยเอาเมียน่าสงสารมากกว่าอะไรเนี่ยจู่มีแต่โมบุ้งที่สาที่สาโมบุ้งเดียวไม่ได้ทำอะไรกูมีแต่ละท่านอ่ะเฮ้ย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 เฮ้
ตุ๊ตุ๊ตุ๊เล่นเล่นเลยฮะไอ้ก็ไม่เล่นกันหรอกงาเล่นฮะล่ะเออก็ไม่เล่นกันหรอกบาเปียกเลยอ่ะเฮ้โหเคลียร์เลยฉิดลงโหเคลียร์อ่ะฉิดๆเส้นมันหมดโหลจริงโหกูเล่นเลยอ่ะตะตั้งอ่ะฉิดลงหลูเล่นหลูยาวมันฉิดတော့เกดีไปซ่าได้อู้อ่างมองตาไปชูบ่ฮ่าตัวอีบ่กว่าไอ้ก็อู้อ่างมองตาတော့เมนๆเลยกว่าเฮ้ฮะพูดได้เลยอ๋อดิกระชั่นเลยดิ มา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 งาอเมียได้มานอมากว่าอ๋ออ๋ออ๋อนานๆๆๆเฮ้ยกะเอ๊ะบาบาลงบาบาลงอ่ะบาบาลงอู้ว่ามองตาหลูจริงเลยสวยเนาะหน้าท้ออาบัว